ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံပေါ်တွင်23ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပုထုဇဉ်ယဟန်အမိယဟန္တာကြီး၄ပါးအဖြစ်တရားတော်တရားနာရဲဆိုတာဘာပါလိမ့်မလဲလို့မေးဖို့လိုလာတယ်နော်တရားနာရဲဆိုတဲ့ဥစ္စာကိုယ်ကိုယ်ကိုဆင်းရဲတွင်မှဆန်းသာတဲ့ဘက်သို့ကဲတင်တဲ့အလုံးလို့မှတ်ပါနော်ကိုယ်ကိုယ်မှာဆင်းရဲတွင်နေရာမှဆန်းသာတဲ့ဘက်သို့ကဲတင်တဲ့အလုံးကတရားနာတဲ့အလုံးသဘောကျကိုယ်ကိုယ်ကိုဆင်းရဲတွင်နေမှာနေရာဝဒုက္ခသစ္စာခန္ဓာကိုယ်ကြီးတဲ့နေရာမှဒုက္ခသစ္စာနိဗ္ဗာန်ဘက်သို့မဂ်ကင်နဲ့ဆွဲတင်တဲ့တရားနာတဲ့ဉာဏ်နဲ့ဆွဲတင်တဲ့အလုပ်ပါဘုန်းကြီးတို့ဓမ္မတို့ဒါတရားနာတဲ့အလုပ်ပါပဲဒါပြန်တရားနာတဲ့အလုပ်ဆိုတာခန္ဓာကိုယ်ဒုက္ခဘက်မှာဒုက္ခဘက်ဆွဲတင်တဲ့အလုပ်လို့မှတ်တာပေါ့တခါတရားနာပိရိကလာတရားကိုအားထုတ်တဲ့အလုပ်ပါလေအင်းအရင်တုန်းကတော့ခန္ဓာကိုယ်ကြီးကိုဘယ်လိုဆွဲတင်ရပါမလဲဒုက္ခပဲရောက်အောင်ဆိုပြီးဒီကာလတရားနာကြလို့တရားသိပါတယ်သိပြီးဒီကာလဟောဒီနေ့တော့ရပါဆိုပြီးဒီကာလတကယ်တမ်းဝိရိယစိုက်ပြီးသတိဝိရိယသမာဓိပညာနဲ့ဒကာဓမ္မတွေကဥပဒနာလုပ်ကြည့်ကြိုးစားလိုက်ပြီးသမဖြင့်ဒါဆွဲတင်တဲ့အလုပ်ကွာဖြစ်တာဒကာဒုက္ခတွေကျောင်းငင်းဒီတောင်ရှုနိုင်ကြလို့ရှိရင်ဖြင့်ဆွဲတင်လို့အောင်မြင်ပွဲခံတဲ့အလုပ်ပဲလို့မှတ်ရအောင်။ဒါဖြင့်တရားနာတာကဆွဲတင်တဲ့ဤကိုယူတာလို့မှတ်လိုက်ကြအောင်။တရားထုတ်တာကဆွဲတင်နေတာဒုက္ခဘက်သို့ဆွဲတင်နေတာဒုက္ခပင်လည်းဝင်နေတဲ့ခန္ဓာကြီးကိုဒုက္ခဘက်သို့ဆွဲတင်နေတဲ့အလုပ်ပါတရားထုတ်တဲ့အလုပ်လို့မှတ်ပါ။ဒီကတရားထုတ်နေတဲ့အလုပ်ဒီခန္ဓာကိုယ်ကြီးဆွဲတင်နေတဲ့အလုပ်လို့အလုံးမှတ်ကြစမ်းပါဘုရားဒါပြန်ဒကာဓမ္မတို့ဖြစ်ပြဆုံးပြီကြအောင်မဒကာဓမ္မတွေကညာနဲ့ရောက်သွားပြီဆိုမှဖြင့်တပည့်တို့ခန္ဓာကိုယ်ကြီးဖြာအဖြစ်ပြတာရှိတယ်ဆိုတာသိလို့အဖြစ်ပြတင်မုံဖြစ်ပြတင်မြင်းဖြစ်ပြတင်မုံဖြစ်ပြတင်ဆုံးရဲ့ဒုက္ခတအန္တံကရိတ္တိဆိုတဲ့တဲ့ဖြစ်ပြတည်ဆုံးတဲ့ဇေယောညံငါရောက်လို့ရှိရင်ဖြင့်ဟောတာကဲတင်ပြီလို့အထမြောက်တယ်လို့လုံးမှတ်လိုက်စမ်းပါဒါဖြင့်သုံးချက်ပေါ့ဗျာနော်တရားနာတာကကဲတင်တဲ့ဤကိုယူတာတရားထုတ်နေတာကိုယ့်ကိုယ်ကိုကဲတင်နေတာတရားထုတ်လို့ဒုက္ခရောက်တဲ့အဆုံးမြင်ပြီဆိုမှဖြင့်ကိုယ့်ကိုယ်ကိုကဲတင်ပြီလို့ကိုချမ်းသာခွင့်ရတာလို့မှတ်လိုက်စမ်းပါဒါဖြင့်အားလုံးတရားနာကြတဲ့ဓမ္မတွေတရားနာနည်းလေးကိုရှေ့ပိုင်းမှာသတိပေးတယ်ဆိုတာလေးအရမမေ့ကြပါနဲ့နော်။ဘုန်းကြီးဟောတဲ့တရားကိုနားကနာပါရှေ့ပိုင်းကဘာလို့ရအောင်ဘုန်းကြီးဟောတဲ့တရားဘာလို့ရအောင်ညာငါခန္ဓာကိုယ်လဲပါညာငါပဲလဲရအဲဒီလိုနားလိုက်သမ်းပါတဲ့တရားကတရားကိုတော့နားရတာနားလို့ဖြစ်ပါတယ်နားလို့နားရတာနားလို့ဝိနည်းကသိပြီဆမဖြင့်ဝိနည်းကနောက်ဝိသိဆိုတဲ့ဉာဏ်ကဒကာရမတွေခန္ဓာကိုလှည့်ပေးပါရှင်းပြီနော်တရားဘယ်လိုနဲ့နားမယ်ဉာဏ်ကပဲလှည့်မယ်ဉာဏ်ကခန္ဓာကိုလှည့်လိုက်တဲ့ခါကျတော့တရားနာရင်ပဲဒီညာဖြစ်ပြတည်မြင်ပြီးရင့်ကျက်သွားပါလိမ့်မယ်ရင်ကျက်သွားတယ်ဆိုလို့ချင်းချင်းဉာဏ်ဓာတ်ဒီဥပဒနာဉာဏ်ရင်ကျက်သွားလို့ကိစ္စပြီးတာဒီမဲ့ဉာဏ်ဖြစ်သွားလို့ရှိရင်ဖြင့်တရားနာတဲ့ဆုံးမှာသုဘဗုဒ္ဓတို့လို့သောတာပန်တည်ရပါပဲ။ဒါကြောင့်နာနိကလည်းအမနာရေးကြည့်တယ်ဆိုတော့ပေါ်ရ။နာနိအမနာရေးကြည့်တယ်နာကဘယ်လိုလုပ်ရမလဲ။ဉာဏ်ကဘယ်လဲရမလဲ။ခန္ဓာလက်ပြီးဒီကလာနေတော့လက်ပါများတော့ခန္ဓာဖြစ်ပျက်တွေကိုမြင်ပြီးဒီကလာနေတော့ညံရက်မလာဘူး။ညံရက်လာလို့ရှိရင်ဖြင့်ဒီညံဒီဒုက္ခကြီးအဆုံးမှုမြင်ပါလိမ့်မယ်။ဖြစ်ပျက်ဒုက္ခသစ္စာ၎င်းဖြစ်ပျက်ဆုံးသွားလို့ရှိရင်ဖြင့်ဒုက္ခဆုံးတာပဲ။ဒုက္ခအဆုံးကိုရောက်လို့ရှိရင်ဖြင့်
ဓမ္မတို့ဒီတရားနာရမှတ်တယ်နဲ့သောတာပန်တည်တယ်လို့ဆိုတာပါပဲအဲဒီမှာတရားဆရာကဘယ်လိုပြကြလဲလို့မေးတော့ဒေသနာညာနာနုပါရေနာဒေသနာညာအစဉ်လျှောက်အောင်နော်နားကနေပြီးရင်ဝိနည်းရဲ့အစဉ်လျှောက်ပြီးသွားရမယ်ပြီးတော့မှညာနံပေတင်တတ်တာတရားဆရာကညာငုခန္ဓာကိုယ်ရဲ့လှုပ်ကပ်မှာကွာနားကသိမှတ်တဲ့သဘောတွေရလို့ချင်းညာကဘယ်လျှောက်ရညာကခန္ဓာကိုယ်ရဲ့ဒကာဓမ္မတွေကထွက်လိုက်ပါနော်ဉာဏ်ကခန္ဓာကိုယ်နဲ့လွတ်လိုက်တဲ့အခါကျတော့ခန္ဓာကိုယ်ကသဗ္ဗေသင်္ခါရအနိစ္စလို့ဆိုတော့အနိစ္စရှိလွတ်လိုက်တာပေါ့လေဝေဒနာလေးပေါ်လာဝေဒနာရှိလွတ်လိုက်စိတ်ပေါ်လာရင်ဒုရဘသာဇာတပစ္စည်းတွေဖြစ်နေတော့ဝေဒနာဖြစ်ရင်စိတ်ဖြစ်တာပဲဆိုတော့ဖြစ်တယ်ဆိုပြတ်တော့တာပဲအဲဒီကိုဉာဏ်ဟံပေသင်တတ်တာဆိုရတဲ့ဉာဏ်လေးနဲ့လွတ်ပြလိုက်တယ်ဉာဏ်လေးနဲ့လွတ်ပြလိုက်တဲ့အခါကျတော့ဒေသနာဉာဏ်ကအစဉ်လျှောက်ပြီးပြီးနောက်မှညာကခန္ဓာပဲဆက်သွလိုက်လို့ရှင်းဖြစ်ညာဥတ္တရတာညာဒီဥတ္တရတာလုံးတခါမြင့်မြတ်တဲ့ညာဖြစ်လာပါလိမ့်မယ်မြင့်မြတ်တဲ့မညာဖွညာတွေဖြစ်လာပါလိမ့်မယ်နော်အဲ့ဒီကဲဒကာဓမ္မမြင့်မြတ်တဲ့မညာဖွညာဖြစ်သည့်တိုင်အောင်ဒကာဓမ္မတွေကညာကိုခန္ဓာကိုယ်နဲ့လွတ်ပြီးဒကာလာရင့်အောင်လွတ်ပြီးညာအကြီးဆုံးဖြစ်အောင်လှုပ်လိုက်လို့ရှင်းတယ်တရားနာတဲ့အဆုံးမှာသောတာပန်တည်တာပဲသစ္စာမပါဘူးလားလို့မေးတော့ဖြစ်ပြကဒုက္ခသစ္စာပဲဖြစ်ပြမောင်းနေတာလည်းဒုက္ခသစ္စာမြင်တာပဲဖြစ်ပြသည်ရှင်ရမတန်နဲ့ညာနဲ့ဆုံးသွားတာလေဒကာဓမ္မတို့ဒါဒုက္ခဆုံးသွားတာဆိုတော့ဒုက္ခသိပြီးမှဆုံးသွားတာဖြစ်ပါတယ်ဒုက္ခဆုံးသွားမှဒုက္ခဆုံးသွားတာကိုသိတဲ့ညာဖြစ်သောကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေနိုင်တဲ့ဒီတရားနာနည်းကိုသေးသေးချာချာမှတ်ပါအခုပြောလိုက်တဲ့ဤစနစ်ကိုမဖြောက်ပါနဲ့ဆိုတာတရားထုတ်မှထုတ်တယ်ဆိုတာကတမျိုးပေါ့လေဗျာအခုကနာယမတန်နဲ့ညာယံပြီးဒီကာလသောတာပန်အစရှိသည့်ဒီဘုဆိုတဲ့ဥစ္စာကိုတရားဆရာပြတာပါနော်ဒါဖြင့်တရားဓမ္မတို့တရားဆရာတင့်နံပါတ်ဘယ်လိုပြရတယ်မသိဘူးဒေသနာညာနာနုတာရေနာဒေသနာညာအစဉ်လျှောက်အောင်ဘုန်းကြီးတို့ဟောတဲ့တရားကိုတရားဓမ္မတွေကဘုန်းကြီးတို့ဟောတာဒေသနာဟုတ်ဗျအဲ့ဒီဒေသနာတွေကိုညာနာနဲ့ထောင်ပြီးဒီကလာဝန်းနဲ့ရအောင်အစဉ်လျှောက်ပွန်းလိုက်ပါပြီးတော့မှဩဒီတရားယုံနာနေဟောနေတာပဲဖြစ်ဖြစ်နေဟောနေတာပဲဆိုတော့မှညာနာပေတင်တတ်တာဆိုပြီးဒီကလာညာနာညာကိုပေတင်တတ်တာဒကာရမတွေဖြစ်ဖြစ်ရှိရဆိုလွတ်ခြင်းလွတ်သွားခြင်းသဘောကျညာကိုပဲလွတ်ရအောင်ဖြစ်ပြရှိတဲ့နေရာလှုပ်ပေးစမ်းပါဖြစ်ပြမရှိတဲ့နေရာခန္ဓာကိုယ်ထဲမှာမရှိပါဘူးဖြစ်ပြရှိတဲ့နေရာကြီးပဲဆိုတော့ယုံကြည်ပါလားညာနုတ္တရတာဟောဒီဆိုတော့ဩညာကိုတခါတည်းအကြီးဆုံးညာဖြစ်လာတာအကြီးဆုံးညာဆိုတော့ဒကာဓမ္မတွေသူပြောစရာမရှိပါဘူးမဉ္ဇဉ်ဖွညာကိုဆိုတာပါပဲနော်အဲဒီတော့မဉ္ဇဉ်ဖွညာတိုင်တက်သွားမယ်ဆိုလို့ရှိရင်တရားနာတဲ့တွဲအပေလေးပါးကပိတ်ပြီးဒီကာလဘောအများဆိုတန်တရားကအပရာဘိယကံနေဆိုတဲ့ကျွေးတွေလည်းအကုသိုလ်ကျွေးတွေလည်းအကုန်ပြောက်။ငောင်မိုက်လက်ကမဲလက်ကဖြစ်တဲ့အကုသိုလ်တွေလည်းအနာဂတ်ဘဝတွေကမလာတော့ကြောက်။သီလတွေလုံးအပယ်လေးပါးရောက်ကြောင်းအလုပ်တွေကိုလည်းတပ်ပြီးဖြတ်ပြီးဒိဋ္ဌိဝိဇိစ္ဆာသီလပရပရမာသတို့ကိုလည်းတပ်ပြီးဖြတ်ပြီးဖြစ်နေတဲ့အတွက်ဘုန်းကြီးတို့တရားဓမ္မတွေနိုင်တဲ့အဟောင်းကျွေးတွေပြေပြီးအသိကျွေးတွေမတင်မဲနဲ့ခန္ဓာဝန်ချရာဌာနဖြစ်တဲ့နိဗ္ဗာန်ကိုပထမနိဗ္ဗာန်ရောက်ပါတယ်လို့သေချာမှတ်ပါ။မှန်ပါဗျာ။ဒါအားငယ်ကြမရှိဘူးနော်။မှန်ပါဗျာ။အဲ့ဒါဘုန်းကြီးရတာပြန်ဟောသမားတက်တက်။ဒကာဓမ္မတွေကနာလဲနာညံလဲပဲလွှတ်ရ။မှန်ပါဗျာ။နာလိုက်ညံခန္ဓာကိုယ်ရဲ့လွှတ်လိုက်နာလိုက်ညံခန္ဓာကိုယ်ရဲ့စေခိုင်းလိုက်။အဲ့ဒီကဲတော့စေခိုင်းပြီဆိုမှဖြင့်မောင်ကိုယ်တို့ဒကာဝါတို့ဥက္ကမောင်တို့လူရခင်းမပြီးပေဘူး။အဲ့ဒါကြောင့်ဒကာဓမ္မတွေဒီကိုမြတ်ရွှေတို့ဥဇယင်တို့ဒီတိုင်းနာလို့ရှိရင်မရမရှိပါဘူးဒီဘဝမရနာဘဝတည်ကြတယ်ဆိုတာဖြင့်ဘာမှပြောဖို့မလိုပါဘူးလူသေးရဲ့အဲ့ဒါကြောင့်ဒကာတစ်တို့ဘောင်မြတို့ဒီနာနည်းကိုဘယ်ခါကာလမှတရားနာတိုင်းနာတိုင်းပဲဆရာတော်လာဟောဖို့နာနာပြီးဒီကကဘုညာကတော့ဒီချက်တော့ရဘုန်းကြီးကတော့ဘယ်လွတ်ကြခန္ဓာရဲပဲမှတွန်းနိုင်လို့လွတ်ပါဆိုတော့ဘုန်းကြီးများစွာသတိပေးတယ်ဆိုတော့
ဘာကြောင့်လုံးမေးတော့မှာကိုယ့်ကိုယ်ကိုကယ်တင်တဲ့လောက်ပါအရေးကြီးဆုံးပါဘုရားသခင်ကိုယ်နဲ့ကြီးသည်ငါကူးမြောက်ပြီးသည်ရှားလို့အချမ်းမဲ့နဲ့သူတော်ဘာကိုလည်းတိန်တော့တန်နေရဆိုရင်သူတော်ဘာလည်းကူးမြောက်စေမယ်ဆိုတော့သူရင်ကူးမြောက်ပြီးတော့မှဒီမှာဒီဒီမှာဘယ်ကန်းနေဆိုသက်ကာယရတိနေမှာဘုံမှာဘယ်ကန်းနေဆိုသက်ကာယရတိချုပ်တဲ့နေနိဗ္ဗာန်ပဲကူးပြီးတော့မှကဲငါကူးမြောက်ပြီးလို့ရှင်းဖြင့်အလုံးသောပုဂ္ဂိုလ်တို့လည်းကဲတင်မယ်ဆိုတဲ့စိတ်ဟာတခါတော့ပေါ်လာပါလေမပေါ်လာဘူးလားဘုရားပြတ်တော့အားနေသေးရဲ့လားအားမနေတော့ဘုရင်သုံးရံတရားတော့အဲ့ဒီတကလားအခုကဲတင်တဲ့ချိန်ကြီးပဲလို့ဆိုတာသဘောကျအဲ့တော့ကိုတဲ့ကိုကဲတင်ပြီးမှသူကကဲတင်လို့ရပါလေသဘောပါကြဘုရင်ရင်ကဲတင်ရမယ်ကိုယ်ကိုယ်ကိုအရင်ကဲခြင်းမတိန်တော့တာနဲ့ငါကူးမြောက်ပြီးလို့ရှိရင်သူတစ်ပါးလည်းကူးမြောက်စေမယ်မဟုတ်တော့မောစီရန်ဆိုတဲ့အတိုင်းငါလွတ်မြောက်ကိလေသာနဲ့မှငါလွတ်မြောက်ပြီးလို့ရှိရင်သူတစ်ပါးလည်းလွတ်မြောက်စေတဲ့နည်းနဲ့ကဲခြင်းမယ်ဘုရားသခင်ကိုရမေကြီးကျင်းွားတော်မူတာသဘောကျဗုဒ္ဓဘောရိယံငါသိပါသိပြီးမှလည်းသူတစ်ပါးကိုလည်းပြောလို့ဖြစ်မှာသူသိအောင်အရင်လုပ်ပါလေဒါဖြင့်အဲ့ဒီပါဠိတော်တွေထောက်ကြည့်တဲ့အခါကျဒဂရမသူ့ဟာသူအရင်ကဲတင်တာပါလားရှင်းညာဘုရုအရင်ကဲတင်ပါလေကိုယ့်ဟာကိုကဲတင်တယ်ဆိုတဲ့ဥစ္စာသဘောကျဒါဖြင့်ဘုရားကျင်းွားတော်မူတဲ့တိန်သောတဏိယမုတ်တော်မောဇေယဗုဒ္ဓဘောရိယံဆိုတဲ့အတိုင်းဒဂရမတွေလည်းတဲ့ကိုယ့်ကိုယ်ကိုကဲတင်ကြပါဆိုတာသတိပေးလိုက်တယ်အဲ့တော့သာယသမီးဆွေမျိုးရေမျိုးရေရွာရေးတွေကိုဒဂရမတွေကကဲတင်ဉာဏ်နဲ့စိတ်ရှင်းရတယ်ကိုယ်ကမှမလွတ်မြောက်သေးလို့ရှင်းရင်ဖြင့်ဟိုပုဂ္ဂိုလ်တွေဆွဲယူကဲတင်ဆောင်ယူဖို့ဥဇံရံတို့အခက်ကြီးဖြစ်ပါလိမ့်မယ်မဖြစ်ပေဘူးလားအဲဒါကြောင့်ခင်ဗျားတို့ကိုယ်ရေးကိုကြည့်လိုက်စမ်းပါဆိုတာသဘောပါပါညမလို့ရှင်းရင်ဘာဖြစ်မလုံးလို့မေးတဲ့အခါကျတော့ဒကာဓမ္မတွေသေချာမှတ်လိုက်စမ်းပါဒီခန္ဓာကိုယ်ကြီးကတနေ့ကပြောခဲ့ဝန်တုကြီးกว่าလို့ပြောဘူးအနာကိုကြီးကပါတဲ့အေးဝန်တုတ်ကြီးခန္ဓာငါးပါးဒီကလည်းဘာရာဝေပြင်းဆက်ခန္ဓာလို့တန်ယုတ်ပါဠိတော်ကြီးကခေါ်လိုက်ဝန်တုတ်ကြီးသံဃာတွေကဘယ်လိုတော့မှမေးတဲ့အခုနာမည်ရှိတဲ့ပုဂ္ဂိုလ်တွေဖြူသေးဥမာပဲဥဇံဖြင့်ဥဇံရင်မောင်မြရွှေဖြင့်မောင်မြရှင်မောင်ဝဖြင့်တကဝဖြင့်တကဝမောင်ကိုဖြင့်မောင်ကိုဒါရေဥက္ကမောင်ပြန်ဥက္ကမောင်ဒီနာမည်ရှိတဲ့ပုဂ္ဂိုလ်တွေကသံသမားပေါ့ဗျာခန္ဓာဝင်ကြီးကိုနာမည်ရှိတဲ့ပုဂ္ဂိုလ်ကခန္ဓာဘယ်နှပါးပါလဲဘာသစ္စာကြီးပါဒုက္ခသစ္စာကြီးထမ်းနေရဒုက္ခသစ္စာကြီးထမ်းပြီးဒီကလာနေရတယ်ဆိုတာဝင်ကြီးတန်းဆိုတာပေါ်လာကြဒုက္ခသစ္စာထမ်းရတော့ကြောင့်ကိုယ်ကိုယ်ပဲနဲ့ဆိုကြပါဝန္ဒမမအကြီးစားဝင်ကြီးတန်းဆိုတာသိကြပါလားသိပါပါအဲ့ဒီဝင်ကြီးတွေထမ်းနေတဲ့ဥစ္စာဒကာရမတွေဘုရုကပေးလို့ထမ်းနေတာတုံးလို့ဆိုတာကိုလည်းသိဖို့ရေးကြည့်တယ်ဝင်ရှိနေတယ်ဆိုတာလည်းသိဖို့ရေးကြည့်တယ်အဲ့တော့ခန္ဓာ၅ပါးဒုက္ခသစ္စာတရားကိုမမြင်သေးကာလပတ်လုံးလည်းလောကကြီးထဲမှာဖြင့်ဝင်ရှိမှကိုမသိသေးတဲ့ပုဂ္ဂိုလ်ဇုံလုံးကမျိုးဖြစ်နေသေးတယ်ဆိုရဲမဆိုရဲပဲကိုယ်ခန္ဓာကြီးကိုထမ်းပြီးဒီကရနေရတာဒကာရမတွေသိတဲ့အတိုင်းအလွန်ဝလေးနေတာမလေးဘူးလားဗျာကောင်းပြီဒီခန္ဓာကြီးကခင်ဗျားတို့ကိုချီလေးတစ်ချောင်းကျိုးတော့မှတောင်ခွေးလေးထောက်ပြီးများထားရတဲ့အခါနည်းနည်းလေးအားရမလားရှင်းနေနေတဲ့အခါမှာကုန်းကြွပြီးများထားရတဲ့အခါတကယ်ကြီးတဲ့ဝန်တုပ်ပါလားဆိုတာပေါ်လာတယ်ပေါ်ပါဗျာဒကာတွေလည်းမကြွနိုင်ဘူးဘယ်ဆောင်ဒီဘက်တိန်းနဲ့ထိုးများလဲမလို့သိဦးခင်မောင်ကြီးဘလောက်ဝင်ကြည့်တော့ညာဒါဖြင့်ခန္ဓာကိုယ်ကြီးကိုဝန်ထုတ်ကြည့်လို့ဆိုလို့ရှိရင်လွဲပါမယ်ဒါဖြင့်ပုံနာမည်ရှိတဲ့ပုဂ္ဂိုလ်တွေကဗါတဲ့ဝန္ဒံသမားလို့သိသိချာချာမှတ်ပါနော်ဩတရားဓမ္မတွေသံဃာကြီးတွေမှာဝန္ဒံသမားဖြစ်နေခင်ဗျားတို့ချစ်တို့လဲနေကြရတယ်ဆိုလို့ရှိရင်လွဲပါဘယ်ဖြစ်နေလဲနေရဒါကြောင့်ဒဂရမတွေသတိပေးရတယ်ဒဂရမတွေအတုပဒုက္ခသစ္စာကြီးထမ်းပြီးဒီကလာသံဃာရဲလေရတယ်ဆိုတာချစ်တို့မသိလို့မချက်ကြတာပဲဘယ်လိုဆိုကြပါမသိလို့မချက်ကြအခုတော့ပြန်သိကြပါဦးလားဒီကနာကြီးကအတုပကဟုတ်ပါရဲ့ဒုက္ခသစ္စာ
ဘာသူပါလဲဟုတ်ဒုက္ခသစ္စာလဲဒါကြီးထံပေကူတရားဝင်လာကြတာဒီကပြန်တဲ့ခါကျတော့ဘယ်ပြန်ပါထမ်းပြန်ပါလဲဒီအတုပါဒုက္ခသစ္စာပဲထမ်းပြန်အိမ်ကျတော့ဘယ်နေရာထားကြမှာတုံးဆိုတော့ရှိရင်ဖြင့်ဘယ်နဲ့ဆိုကြမလဲအိတ်ခန်းနဲ့အိတ်ခန်းနဲ့လည်းထားကြတယ်ကုဋေတွေရင်လည်းလိုက်ပို့ကြသူထားကြနေရာတွေကလေသူဒီကလည်းဆိုလို့ရှိရင်ဖြင့်တရားဓမ္မတို့ဘုလိုပူတဲ့ຢာတိကြတော့အဲ့ຢာတဲ့မှာလဲသူကအတုပလက္ခဏာတွေများပြလိုက်တဲ့ချွေးတွေကိုတမျိုးတွေဆိုလို့အတုပဒုက္ခသစ္စာရင်းကိုတရားဓမ္မတွေဘာတွေများပြနေတော့အတုပဒုက္ခသစ္စာရင်းပြနေတဲ့ကျုပ်တို့ကဖြင့်ဟောအတုပဒုက္ခသစ္စာရင်းဝန်ထမ်းနေရတဲ့ဝင်ကြီးတန်းဆိုတာမသိသေးတော့နတ်ခန္ဓာလိုခြင်းမြမခန္ဓာလိုခြင်းဆိုတော့တရားဓမ္မတွေဝန်ပေါ်ဝန်ဆင့်မြင်တဲ့ဥစ္စာတော်ဆိုးရပါလားမဆိုးရဘူးလားအဲ့ဒါကြောင့်အားလုံးတရားနာကြတဲ့ဒကာဓမ္မတွေဘာရာဝေပြင်ဆက်ခန္ဓာလို့ခင်ဗျားကဟောလိုက်ပြင်ဆက်ခန္ဓာခန္ဓာ၅ပါးယုံနာတရားတွေဘာရာဝန်တုံကြီးစေဧကံဖြစ်ဘာရာဟာရင်းစပုဂ္ဂလောဝန်ကိုထားနေတာကသူငါဆိုတဲ့ပုဂ္ဂိုလ်ကြီးပေါ့ဗျာအနန္တမကပုဂ္ဂိုလ်နော်ဝန်တုံကြီးကပြောလိုက်ခန္ဓာ၅ပါးဒီထဲဒကာဓမ္မတွေသဏ္ဍာန်မှာခိလေသာကမချုပ်တော့သားရင်းငွေလာလဲကိုထမ်းရမှာပဲဟုတ်ပါဘူးအင်းဝန်တို့ပေါ်ပါဆက်မှာလေသမီးရင်းငွေလာကံတက်ကိုတာဝန်ပဲဆိုပြီးထမ်းရတယ်ဒါလေးတွေကကြီးပွားလာတော့မိလေးတွေများထွန်းကားလာပြန်တော့ဒီပေါ်ကထပ်ထင်လာပဲဆိုတော့ဥက္ကမောင်သေးကြဗလားအေးဥဇိုင်းတို့သေးကြဗလားအဲ့ဒါပြန်ကိုငယ်ရွှေတို့ခမားတို့အခုဝန်များဘလောက်များကြသလိုမဲလို့ရှိရင်ဖြင့်သက်ပန်းတောင်ချပြီးညီးရပါတယ်ဗျာလေးလုံးလို့သူတို့စားဖို့သူတို့တောက်ဖို့သူတို့နေဖို့သူတို့ဘို့ဖို့သူတို့ကြောင်းတာစိတ်တွေပို့လိုက်တဲ့ဖြစ်ချင်းမှအမေပဲနှစ်ယောက်လုံးလို့တောင်မှမမျှရတဲ့အချိန်တွေနှစ်ယောက်ဝိုင်းထမ်းတာတော့ရသေးရဲ့အကုန်မပြည့်နိုင်ဘူးဒါတည်းမဆိုးရလားအမှန်တန်ဆိုးရတယ်ဆိုတော့ပေါ်ရအဲ့ဒါကြောင့်ဝင်ကြီးတန်းဆိုတာပေါ်လာကြပါလားအဲ့ဒါတကယ်တော့လေဒီဝင်ကြီးဘယ်လိုရတဲ့ခါပြန်တင်ပေးနေပြန်အောင်ဆိုတော့ကိုယ်ကန္တာမတဏမချုပ်သေးဒိဋ္ဌိကမချုပ်သေးတော့ဒါလည်းငါပဲငါရွတ်ဆောင်ရမှာပဲဒါလည်းငါနဲ့ခင်နေတာပဲငါရွတ်ဆောင်ရမှာပဲဆိုတဏဒိဋ္ဌိကဝန်ထတင်ပေးနေပြန်လေတဏဒိဋ္ဌိကဘာလို့ပြန်ဩဘူးလေးရဖယုံရှင်းဖြစ်ကုန်ပြီတကဝမောင်ကိုယ်တို့မင်းတို့ဖြစ်ခြင်းအကောင်းလေးရလားသေးသေးချာချာမကောင်းဘူးဆိုတော့သေးကြပါဦး။အေးဒါကြောင့်ဘုံပေးသမားကတဏှာဆိုတာမှတ်လိုက်ချင်ပါဘူး။ဘုန်းကြီးများနဲ့ကွာဖခင်တို့ကဟေးကုသိုလ်ရှင်လူမိုက်မင်းကဝင်ကြီးတဲချောင်းညင်တာကိုထပ်ထပ်ပြီးမင်းကချမ်းလို့ရှားထွက်သေးခြင်းလို့လားဆိုပြီးမေးပြီးကလာဒီဝင်ကြီးဟာမင်းများများရောင်အောင်မောင်းလှုပ်ဆန်းပါဆိုပြီးကလာဘုန်းကြီးများကဝိပဿနာဉာဏ်ပေးနေတာကဝင်ထုတ်ချတဲ့နေရာပြနေတာဥပဒနာညာမညာပေးနေတာကဘာပါလိမ့်အဲဝန်ထုတ်ချတဲ့ဤပေးပြီးဒီကာလနေတော့ဒါတွေဝင်ကြီးမှန်သိပါစေဝင်ကြီးမှန်သိပါစေဆိုပြီးဒီကာလအနိစ္စရှုခိုင်းနောက်ဆုံးမေသစ္စာမြင်အောင်ရှုခိုင်းဒါဝန်သိအောင်ခိုင်းမှန်ပါဗျာသဘောကျပါလားဘာသိအောင်ခိုင်းတာပါဝန်သိအောင်ခိုင်းနေတဲ့ဥစ္စာတွေသိတဲ့ပုဂ္ဂိုလ်ကြတော့ဝန်ထုတ်ချခြင်းနဲ့ညာဆိုတဲ့မညာပေါ်လာဥပဒနာညာမညာပေါ်လာတာပဲဒီညာရဲ့လိုင်းတကယ်လောကုတ်တရားသောတပ္ပရိမညာပေါ်လာမှာပေါ့မပေါ်ဘူးလားအဲ့ဒါကြောင့်ဒီဝန်ထုတ်ကြီးကိုဒကာဓမ္မတွေတနေ့ကလည်းပြောခဲ့ပါတယ်ဘုန်းကြီးတို့ဒကာဓမ္မတွေသိမ့်မမိုက်ကြပါနဲ့သိမ့်မဆိုးဝါးကြပါနဲ့ခင်ဗျားတို့ဝန်ထုတ်ကြီးထမ်းပြီးဒီကလာသွားရတာကျက်သေးတယ်မရှိပါဘူးအတုပါဘူးဝန်ဆန္ဒကူပြအတုပါဒုက္ခသစ္စာဖြစ်နေပါတယ်ဆိုတာကိုပေါ်ကြအဲအတုဝဒုက္ခသစ္စာကြီးကထမ်းပြီးဒီကလာလဲရတာမရှက်လို့သာပေါ့ဗျာမှန်ပါဗျာသဘောပါကြဒီတွေကနေပြီးဒီကလာဟိုဘလူကဝင်ပေးလိုက်ဒီလူကဝင်ပေးလိုက်အဲ့ဒါထမ်းပြန်တော့ဘူးလေးရဖယုံစင့်ဆိုပြီးဝင်ပြီးသေခြင်းနဲ့အလုပ်လုပ်ပြန်တာပဲမှန်ပါဗျာဘုထုဇဉ်မိုက်ပုံများတော့မပြောပါနဲ့တော့မှန်ပါဗျာဒကာဓမ္မတွေဘုထုဇဉ်မိုက်ပုံဖြစ်အလွန်ဆိုးရတယ်ဆိုတာပေါ်ကြမှန်ပါဗျာဒါကြောင့်ခင်ဗျားတို့ကိုယ်ကိုယ်ကိုမြန်မြန်ကြည်တင်ပါဝန်ထုတ်ချသမားဝန်ဘောသမားဖြစ်သွားအောင်လှုပ်လိုက်စမ်းပါဆိုတဲ့ဥစ္စာကိုဒီနေ့သေချာဟောရမယ်ကိုယ်ကိုယ်ကိုဝန်နန်းသမားဖြစ်မှဝန်ချရဌာနသို့ရောက်ပြီးအေဘောဟဆိုတဲ့ပန္တိလက္ခဏာနိရောဓသစ္စာဆိုတဲ့အေဘောဟဆိုတဲ့အလုပ်ကိုရအောင်
ဒကာဓမ္မတွေကြိုးစားပြအောင်ကြိုးစားပါဆိုတာကိုဒါတိုက်တွန်းပါတယ်အခုဘုန်းတော်ကြီးဌာနရတာခွန်ကြီးတို့အမြင်ဘုရားတို့အမြင်နဲ့သေသေးချာချာစဉ်းစားရင်ဖြင့်ခင်ဗျားတို့အခုသွားလာနေကြတာဒီအမျိုးတွေဘယ်သွားသွားနေဘူးလေဘူးတွေလည်းမသွားရဘူးလားသွားပါဘူးခလုတ်ကစင်းနေတယ်ကောသွားပါဘူးဟုတ်အခမ်းမသိဘုံမတရိစ္ဆာန်နေနဲ့ကောမတွေ့ဘူးလားဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေမှာ96ပါးလမ်းကြမ်းမှာမနိုင်ဝန်ထမ်းပြီးဒီကာလသွားနေကြပါလားမနိုင်ပါဘူး96ပါးလမ်းကြမ်းမှာမနိုင်ပါဘူးအဲ့ဒါဝင်ကြီးဓမ္မဆိုတာပေါ်လာကြပါဗလားမလေးဘယ်လမ်းမှာခင်ဗျားတို့ဒီဝင်နေထမ်းပြီးသွားပါလေ96ပါးလမ်းကြမ်းမှာဝန်တို့အကြီးကျယ်မနိုင်ဝန်ထမ်းပြီးသွားမှန်ပါဗျာ။ဩော်ဒါကြောင့်လူတွေအင်းကွာအားလုံးသေးကြတဲ့ပုံစံတွေမှာဖြင့်စိတ်မချလက်မချနဲ့သေကြတာဝန်လုံးကြပြီးမသေးတဲ့တွေ့အားလုံးကအပယ်သွားကြတာများမှန်ပါဗျာ။အားလုံးကဝန်ပြီးသေးတာများဘူးလားမှန်ပါဗျာ။အဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေအားလုံးကဲတင်ပြီးဒီကလာနေတိုင်းပြောနေတာဒီဝန်ပြီးသေးတဲ့နွားလို့မဖြစ်ကြပါစေနဲ့ဝန်ကြီးရန်ဖြစ်နေသေခြင်းလို့မသေးပါစေနဲ့ဆိုတာကိုဘုန်းကြီးများကြီးကိုညာရှိသလားဘုရားတော်မူတော်နိမိတ်ပြီးတကာလတရားဓမ္မတွေအားကဲတင်းနေတယ်သဘောကျအဲ့ဒါဒီဘုန်းကြီးကဒီကဲတင်းတဲ့နည်းတာပေးတာတကယ်ကဲတင်းရမှာခင်ဗျားတို့ကအလုံးလုံးပြီးကဲတင်းရမှာမှန်ပါဗျာကဲတင်းတဲ့နည်းကိုတော့နားကထောင်ပါမှန်ပါဗျာတကယ်ကဲတင်းတာကတော့ကိုယ့်ကိုယ်ကိုညာနဲ့လက်ပြီးအလုံးလုံးပါမှန်ပါဗျာနောက်ဆုံးကဒုက္ခမြင်တဲ့ဒုက္ခသစ္စာတွေပရိညာကိစ္စနဲ့ပိုင်းခြားပြီးတဲ့ဖြစ်ပျက်တွေများဆုံးသွားလို့ရှင်ပြင်အဲ့ဒီကြတာမှအမောပြေနားပါတော့မှန်ပါဗျာသဘောကျလားမှန်ပါဗျာဒါရင်ဘုန်းကြီးတို့ဓမ္မတွေအလွန်ရေးကြည့်တယ်ဆိုတော့ပေါ်ကြပါမှန်ပါဗျာဒါဖြင့်ဒီကရှိကိုခန္ဓာဝင်ကြီးထမ်းရတယ်ဆိုတာဓမ္မတို့မလွယ်ဘူးနော်မှန်ပါဗျာအတုပဒုက္ခသစ္စာကြီးပေါ်မှာသာဝံသမုဝံဆိုဝံမျိုးဝံမဲဝံဆိုဝံတွေကတော့အကုန်ထမ်းပြီးဒီကာလနေရတော့ဥက္ကမောင်တို့ဝန်နဲ့ထမ်းသမားနဲ့မျှသေးရဲ့ဘေးကနေညံမြလုံးနဲ့ကြည့်လေလေမမျှလေလေဆိုတော့ပေါ်ကြချက်လဲချက်ကြပါဗျာလန်လဲလန့်ကြပါပြီးတော့လေဝန်ပြီးပြီသေးပြန်တော့လေသေးချင်းစုဒါပြဝန်လုံးတွေထမ်းနေတော့ကနေချင်းစုဝန်တွေပြီးသေးသွားပြန်တော့အဲဝန်တွေပြီးသေးတဲ့အခါကျတော့မှဒကာဓမ္မတို့မနေ့ကပြောတဲ့သာဓုဘိက္ခူမဟာပမာရတ္တဆိုရတဲ့မိလျော်မှုတွေနဲ့တာယသမီးရှိပါရေးဝန်လူကြီးသံပြီးကလာမင်းနေတာနဲ့ဒေဂန်နေကြတော့မယံသမီးတွေကတင်းတလိဆံသမီးတွေကချင်းမတင်ပါလားမသေးပဲဘူးဗျအဲ့ဒီသေမဲ့ကြံတော့မှဒေဂန်နေမရဏသနာဇောကြမှာဘုန်းကြီးတို့ဒကာရမတွေဒီကောင်းလေးပေါ့မျက်နှာအထက်မူပြီးဒီကလာဘယ်နဲ့ကြီးတွေကချင်းလားငယ်မီးတွေကချင်းလားကမန်းမီးတွေကချင်းလားဘယ်ကောက်ရဩငါဒီကားလို့ဆိုရင်အနေဆိုးဝန်တို့တွေသံပေကအသေးဆိုးဝန်ပြီလို့တည်သောကြောင့်ယခုပြန်သွားရကြသည်သွားရလမ်းတွေမရဘူးကိုကျိုးနေတော့ဆိုမြိတ်ကြမှန်ပါဘူးသိကြောက်เสียကောင်းပါလားကောင်းပါဘူးဒကာဓမ္မတွေအခုပြုံးတော့မွေးရလိမ့်မနော်မှန်ပါဘူးဘယ်လိုသတိပေးပါလဲအဲ့ဒါကြောင့်ခင်ဗျားတို့ကိုအားလုံးတရားနာတဲ့ပြမမရှိတာတွေရောဒီမရှိတာတွေရောဘုန်းကြီးတွေအကုန်ကဲတင်ပေးဒီကာလတည်တော့တယ်အကုန်မဲ့တွေဖြစ်သွားလို့ရှင်ဆုံးတော့လို့မှကျွတ်เสียမှရှိဘူးအမှန်တော့မနဲ့နာဘူးဇလန်းသွားတော့ဖြစ်မနေဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဒီပြန်ကိစ္စအသာထကိုကိုကိုကဲတင်ပါဝန်နန်းသမားအဖြစ်မှဝင်ကြီးတော်အဖြစ်မှလွတ်တဲ့ကိုကိုကိုကဲတင်တဲ့ဝိပဿနာဉာဏ်ကနေမဲ့ဉာဏ်ကိုကူးတဲ့အလုပ်ကကိုကိုကဲတင်တဲ့အလုပ်ဆိုတာသဘောကျအဲ့ဒီဥဒ္ဒယံတို့ခမရွှေတို့ရှင်းနပ်ပလားဒါပြန်ခုဆရာဘုန်းကြီးပြတော်မယ်ဒကာဓမ္မတို့ဘာပြမယ်ဆိုတာစဉ်းစားပါတော့ဆိုတော့ကိုယ်ကိုကဲတင်တဲ့အလုံးကြီးကိုပြတော်မယ်ဘာပြမှာကိုယ်ကိုကိုကဲတင်တဲ့အလုံးကြီးကိုပြရှင်းမလားရှင်းပါဘူးဘာနဲ့ငါစကားလို့ပြောခဲ့ပါလဲဘုရားသခင်ကိုရမေကြီးငါကူးမြောက်ပြီးရင်သူတို့ကူးမြောက်စေမယ်ဆိုတော့သူ့ဟာသူအရင်ကဲတင်တယ်သဘောကြလားမှန်ပါဗျာအေးငါသိပြီးမှသူတို့ကိုသိစေမယ်ဆိုတော့လေသူ့ဟာသူကဲတင်တာကမစောလားမှန်ပါဗျာငါလွတ်မြောက်ပြီးမှငါတက္ကရာညီကလွတ်မြောက်ပြီးမှတက္ကရာလက်တက္ကရာချုပ်ငိမ့်တဲ့နိဗ္ဗာန်ဘက်ကိုရောက်ပြီးမှသူတော်ဘာကိုလည်းငါဒီကူးမြောက်စေမယ်ဆိုတဲ့စိတ်ဓာတ်ဆန္ဒကိုမပြင်းပြဘူးမှန်ပါဗျာအေးသူ့ဟာသူကဲတင်ပြီးမှသူများကဲတင်တာဒကာရမတို့လမ်းစဉ်မှန်ပါဗျာအခုတော့ကိုယ်မျက်စိနဲ့တိန်ကြီးနဲ့သူတော်ဘာမျက်စိ
လဲအောင်ကုကျင်ပါတယ်ဆိုတော့မဖြစ်ဘူးမဖြစ်ဘူးသဘောကျကြလားဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူးအဲ့ဒါရင်ညာနေမောင်ကိုရောမတော်နိုင်တော့စဉ်းစားပြီးဒီကလာကြီးမှသာရင်ဘုန်းကြီးတို့ဓမ္မတွေဒီတဲ့ကိုယ်ကိုယ်ကိုလိုဖမ်းသိကဲဒါဖြင့်အာလုံးကြရတဲ့ဘွယ်လုံးမှာဓမ္မတို့မှတ်ကြပါတော့လူသေးတာကိုဖြင့်အဟံဝေရောဟောမိဟန်ကျွန်တော်ဝေရောရံမရှိသည်ဟောမိဖြစ်ရပါလိမ့်ဆိုတော့အဲ့ဒါကတော့ကိုယ်ကိုယ်ကိုသနာလို့96ပါးရံနေမှကင်းရပါလို့ဤသူပြောတာဘူးဗျာသဘောကျလားကိလေသာရံသူမကင်းလို့ရှိရင်ဖြင့်ဝန်တန်းသမားကမလွတ်သေးပါဘူးကိလေသာရံသူကိုအဲတရားဓမ္မတို့မကြောနွားနိုင်မဖြတ်တောက်နိုင်ရင်ဝန်တန်းသမားကအဲ့ဒါကြောင့်အဟံဝေရောဟောမိဆိုတဲ့သမထလေးနောက်နဲ့တင်းတိမ်မနေဘဲနဲ့ဣရိသာယံသူကဝန်ထုတ်တင်ပေးသမား96ပါးလမ်းကြမ်းမှာအတုပဒုက္ခသစ္စာထမ်းပြီးမနိုင်ဝန်ထမ်းပြီးအပြည့်ခိုင်းပြီးဟထုလဲအသေးခိုင်းတဲ့တဏှာကိုနိုင်မှသာလျှင်တရားဓမ္မတို့တို့သည်ပုဂ္ဂိုလ်ကိုကယ်တင်ရာအစ်ရောက်ပါလေသဘောပါကြဒါဖြင့်တရားဓမ္မတို့သူများကယ်တင်ဖို့တဲ့ဘာအရေးကြီးပါလဲခင်ဗျားတို့ကစင်ကြီးလဲမှာဆိုလို့ဘုန်းကြီးကပြောလိုက်ပါတယ်ခင်ဗျားတို့ကစင်ကြီးလဲမှာဆိုတော့ဘုန်းကြီးဘုရားသခင်ကိုယ်တော်ကြီးကဗျာသူကသိကဲတင်တာအိုးသူပြောတာလည်းရှိပါဦးခင်ဗျားတို့ကရမ်းပြောနေမှာလည်းငါကူးမြောက်ပြီလို့ရှင်သူများကူးမြောက်စီမယ်ပြောတာသူရင်ကူးတာပါဟုတ်ကဲ့အဲ့တော့ဘုရားသူပံပင်ဖြစ်စေကံကိုကိုယ့်အကူကူးအောင်ရင်လုံးအောင်မှာဒီပြင်ဘာလို့ကျေရှိသေးတော့ကိုယ့်ကိုရင်ကူးပြီးမှသူများကဲတင်ရမှာမဟုတ်လားအဲ့ဒါကြောင့်ဘုရားရှုပံပံတောက်ကရှုပံပံကိုကိုကိုဖြင့်အရင်ကဲတင်ပါဆိုတာသတိပြလိုက်ပါလေဘုရားရှုပံပံတောက်ကရှုပဲပညာပညာဘာလို့ကြမလဲကိုကိုကိုကဲတင်ရမယ်ဆိုတဲ့ဥစ္စာအရေးကြီးဆုံးချက်ပဲမဟုတ်ဘူး gain ဒါဖြင့်ဒကာဓမ္မတို့မနေ့ကပြောတဲ့ကိန်းစုကောပမာတို့တူတူလေးပြောပြီးဥက္ကမောင်တို့ဥဇာယံတို့အလုတ်ပြတော့မယ်တူတူလေးတော့နားချက်ကလေးတော့ပြရအောင်ပါဗျာနော်ဒီပုရုဇဉ်ဟာမေးတဲ့ပုရုဇဉ်ဟာဒကာဓမ္မတို့သောတာပန်ဒီပါလိမ့်မယ်မေးတဲ့ပုရုဇဉ်ဟာဘာဖြစ်မှာခင်ညသောတာပန်ဒီပါလိမ့်မယ်ငရာချာသေးချာဖွင့်ပါတယ်နော်ဂိုင်းဒါဖြင့်ယန္တာကြီးကဘယ်နှပါပါလိမ့်ခမောင်ကြီးယန္တာကြီးက၄ပါးရှိပုရုဇဉ်ယန်ကပုရုဇဉ်ကတယောက်တည်းရန္တာကြီးတင့်နာမရန္တာကြီးသူလျှောက်လိုက်အရှင်ဘုရားတပည့်တော်အမြင်မှန်သနာပါဗျာဒကာဓမ္မတို့ဘာသနာခိုင်းပါလဲအမြင်မှန်ဘလို့အရေးကြီးတယ်ဆိုတာဒကာဓမ္မတို့ကြည်စံဒီသောတာပန်ဒီမှာပုရိသေရန်ဒီရန္တာကြီးလေးပါမှာတင့်နာမရန္တာသွားလျှောက်ခိတ္တာတော်နိခောပန်းဒီဘေကုဓပ္ပနံလို့လာတာကိုသူဤသုတ်တံဟောဒီအရှင်ဘုရားအမြင်မှန်လေးဖြင့်ဗျာသူဤသုတ်တံဆိုတာသူကစင်ကြဲကြဲပေါ့ရဝိတ္တကလည်းစင်ကြဲကြဲပဲကောင်းသောစင်ကြဲခြင်းယတနာကအမြင်အဲ့ဒီအကောင်းဆုံးအစင်ကြဲဆုံးဖြစ်တဲ့အမြင်မှန်လေးတစ်ခုဒီလိုတော့ရရင်ပါလေဖရာဒါအဲ့ဒီအမြင်မှန်နဲ့ဤပေဒနာတော်မူပါလို့သလန္နတန်ယုတ်ပါဠိတော်မှာယန္တာကြီး၄ပါးကိုဘုရင်ရံမေးတယ်တို့ကတင့်နံဘတ်ကိုယန္တာကြီးကိုအရင်စမေးလိုက်သဘောပါကြတင်နံပါရန္တာကြီးမေးလိုက်ပါတယ်ဆိုတာသိကြပါလားအဲ့ဒီတော့တင်နံပါရန္တာကြီးကဒကာဓမ္မတို့မနေ့ကပြောပြီးတဲ့အတွက်သူ့ကိုအလုတ်သိင်ကျင်လို့သန္နာအာရဏနာသမှုရင်းစအတ္တင်ဝိစ6အာရဏရှိတဲ့သုတ္တရကဏ္ဍကျုပ်ကကာယမနလို့ပြောခဲ့ဘူးလားပြောပါဘူးဒါတော့အဲ့ဒါလိုရင်လားသမှုရင်းစအတ္တင်ဝိစဆိုတဲ့ဖြစ်ပျက်ကလိုရင်လားအဲ6ပါးတော့အာရဏရှိပါတယ်ကွာလို့ပထမရန္တာကြီးကပြောအဲ့ဒီအာရဏကြီးဖြစ်တဲ့ကိုမြင်အမြင်မှန်ပါပဲ6ပါးတော့အာရဏကြီးရှိပါတယ်တို့တော့ဘယ်မှာမြင်အမြင်မှန်တဲ့ဖြစ်တဲ့ကိုမြင်အမြင်မှန်ပဲဆိုတာသိကြကြဩဒါဖြင့်ဒီတစ်ပွဲလုံးကမှတ်ကြပါတော့ဒကာဓမ္မတွေစိတ်ရှိရလဲစိတ်လိုရင်မဟုတ်ပါဘူးဖြစ်ပြက်မြင်ဖို့ရေးကြည့်စိတ်ကတော့ပေါ်တော့ပေါ်မှာပေါ်ပြန်ပေါ်ညာတယ်စိတ်မြင်ရင်နာမပရိစ္ဆေဒညာဖြစ်ပြက်မြင်လက္ခဏညာကိုပြမကွာခြားဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီကားလို့ဆိုလိုက်ချင်းဖြင့်ဒီရဟန္တာကြီးကဖြင့်သူတက်လာတာက6ပါးသောအာရဏကိုဖြစ်ပြက်မြင်လို့အမြင်မှန်ရပြီးနိဗ္ဗာန်ရောက်ခဲ့ပါတယ်။ဘုရားတဏ္ဍညာနဲ့မဉ္ဇဏ်ခုခဲ့ပါတယ်ပေါ့ဗျာ။ရှင်းကြ။အာဘုရုရှင်ရဟန္တာ6ပါးလဲဟောတယ်ခန္ဓာ5ပါးဆိုမစုံမှုတိဥစ္စာယုံနဲ့
နံပါတ်စေစိတ်မပါဘူးလို့သူစိတ်တဲ့အချင်းရောက်ရောက်ကြမဟုတ်ပါဘူးတဲ့ရုပ်ကလည်းဒီရုပ်တွေပါလို့ချင်းပြီးတာပါပဲနာဆိုတော့စိတ်ပါတယ်ဆိုစေစိတ်ဟာသံယုတ္တဖြစ်ရောဆိုတော့ရှင်မရှင်မဖြစ်နဲ့ပဋ္ဌာန်းင်းနဲ့ဖြစ်အတူဖြစ်ပေါ်ဖြစ်ပဲဆိုတော့သူမသိလို့သာ၆ပါးလည်းပြောနေတာမဆုံးဘူးလို့ပြောတာရှင်းနဲ့ဆုံးနေသဘောပါကြဒါပြန်တရားရင်ဆုံးတာမဆုံးတာလည်းတော့ရေမကြီးပါဘူးနောက်ဆုံးပြီဆုံးတဲ့တရားမှလည်းဘာရေးကြည့်တော့အဲစိတ်မြန်စိတ်ရှုပြန်လည်းဖြစ်ပြမြင်ဖို့ရေးကြည့်တယ်ဝေဒနာရှုပြန်သစ္စာလေးရှုပြန်တော့အဖြစ်ပြဒုက္ခသစ္စာပဲကိုဖြစ်ဒုက္ခပြဒုက္ခလို့တန်ရောက်ပါလိတော့ရေဟောထားတာဘောပါအဲ့တော့ဖြစ်ပြမြင်ဖို့ပထမယန္တာကဟောတာကိုသူကတော့ပြန်ခန္ဓာ၅ပါးမစုံလို့မကျေနပ်ဘူးဆိုပြီးဒုတိယယန္တာရှိဥက္ကမောင်းသွားပြန်ပါပါအဲဥဇာယံပဲသွားပြန်လေဒုတိယယန္တာရှိတကသစ်တို့သွားပြန်လေဆိုတာသိကြပါလားဒုတိယယန္တာကတော့ပြင်စံံခန္ဓာနာသမှုရင်းစအဋ္ဌင်္ဂမင်းစယထာဘူတံပဇာနာတိဣတ္တဝရခောအာဟုသောဘိက္ခုနောဓသနံသဝိတရာဟောတိပါဠိတော်ရှင်ပြအားဖြင့်ရှင်ပြဝေယန္တာကြီးပြောတာသူစိတ်ထဲမကျေနပ်တဲ့ရှင်ပြတို့ကတော့အမြင်မှန်ရပြီးတဲ့ယန္တာကြီးဖြစ်ပါလေ။တပည့်တော်အမြင်မှန်လေးရကျင်တယ်ဗျာ။ဒါမှနိဗ္ဗာန်မြင်မယ်။ယုံနာအမြင်မှန်ရမှနိဗ္ဗာန်အမြင်မှန်ရမှာ။ယုံနာတိဖြစ်ပြအမြင်မှန်ရမှနိဗ္ဗာန်အမြင်မှန်ရမှာ။နိဗ္ဗာန်နည်းနေတော့ရမယ်လို့အောက်မေ့မနေပါနဲ့။နိဗ္ဗာန်ကိုတိုက်ရိုက်မြင်နိုင်တဲ့လူဘယ်သူမှမရှိပါဘူး။ဖြစ်ပြက်ကစပြီးကာလမြင်ရတာပါမှန်ပါဗျာသဘောပါမှန်ပါဗျာနိဗ္ဗာန်ရင်မြင်ရမယ်ဆိုဥပဒနာဉာဏ်တွေဟောဖို့လိုသေးလားမလိုပါဘူးတဲ့အဲ့ဒါကြောင့်အမြင်မှန်ကိုဒီယန္တာကြီးတွေဟောလိုက်တာပြင်စံံခန္ဓာနံသမှုရင်းစအထင်မင်းစယထာဘူတံပဇာနာတိလို့ဆိုသောကြောင့်ခန္ဓာ၅ပါးဖြစ်တာနဲ့ပြက်တာတွေမြင်လို့ရှိရင်အဲ့ဒါအမြင်မှန်အစ်စ်ပါပဲကွာကျင်းတော့ဗလားကျင်းတော့ဗျာ။ဟောဒီကိုယ်တော်ကလည်းခန္ဓာစုံဟောလိုက်တော့ဒီကိုယ်တော်ဟောပုံနဲ့တင့်နာမှာကိုယ်တော်ကြီးဟောပုံနဲ့တခြားကြီးပြည့်တယ်မကျင်းတာသေးပါဘူးဆိုပြီးတတ္တယပုဂ္ဂိုလ်ရှိဘုဒ္ဓရှင်ရှာရှည်ပြီးသွားတယ်။မသွားဘူးလား။ဒါနဲ့တတ္တယယန္တာကြီးသွားပြီးရှင်ဘုရားတပည့်တော်အမြင်မှန်လေးတော့မင်းရှိဦးမှာပဲဗျာ။တပည့်တော်အမြင်မှန်အမှန်ရရင်ပါလေ။သရုံနာမဟာဘူတာနာလမှုရင်းစအဋ္ဌင်္ဂမေသရတ္တဝုဒ္ဓံပဇာနာတိဘူးမဲ့တလေးပါတဘာဘာဖြစ်ပြမြင်ရင်ကွာဒါဥပဒနာညာအမြင်မှန်ပါပဲဒီကတက်သွားရင်နိဗ္ဗာန်အမြင်မှန်ရတာပါပဲရှင်းဖြစ်ပြပဲဟောရမလားအဲ့ဒါဘုရားရှင်အဒီကိုတော့ဘာလို့ရှင်းလုံးလာတယ်လေးပါတယ်တဲ့အရင်ပုဂ္ဂိုလ်မှာ6တော်သေးတယ်အဲဒီပထမဆုံးပုဂ္ဂိုလ်က6ဒုတိယပုဂ္ဂိုလ်က9အဲသတိတော်ပုဂ္ဂိုလ်ကဒါနဲ့သဘုရားရှင်ရဆိုတော့မကျင်နာပဲဖြစ်ပြီးဒီကာလနေတော့ဒကာဓမ္မတို့ဖယ်သွားလိုက်တော့သရုပ်ထယန္တာရှိသွားလိုက်တဲ့အခါကျတော့ရှင်ပြတိတော်မြင်မှန်လေးတစ်ခုပြန်သနာပါဗျာချိုးပြီးဒီကာလဒကာဓမ္မလေးတရားရှာသလိုပေါ့ဗျာရှားနေကြတာပဲတဲ့အမြင်မှန်ရှားနေကြတာပဲစင်စစ်တော့ပြန်ဒကာဓမ္မတို့ဘယ်မှရှားပြီးဒီကာလဘုသူတ္တရှိအောင်ရှားခြင်းရှားပါတော့ဒီဝိထုနဲ့ဒီတန်ယုတ်သာလနာတန်ယုတ်ပါဠိတော်မှာသေချာလာတာကဖြင့်ဖြစ်ပြမြင်အမြင်မှန်ပါပဲသဘောပါကြပါရုပ်ကြည့်လို့ဖြစ်ပြမြင်ဝေဒနာကြည့်လို့ဖြစ်ပြမြင်စိတ်ကြည့်လို့ဖြစ်ပြမြင်အမြင်မှန်ကြီးပဲနောက်ဆုံးမိတ်မှာဥရိယဗျာသုံးရပါဘူးဗျာအဲ့ဒါမှသာလေအမြင်မှန်ဒီကအမြင်မှန်ကနေတက်မှဒါတွေချုပ်ဆုံးတဲ့နိဗ္ဗာန်အမြင်မှန်ရမယ်သဘောပါကြအဲ့ဒါသရုပ်ရယန္တာကြီးကပြောလိုက်တယ်အမြင်မှန်ဆိုတာကွာဟေးပုထုဇဉ်သိမခဲ့ဘူးကွာဖြစ်တဲ့တရားပြည့်တယ်လို့မင်းညာနဲ့မြင်အမြင်မှန်ပဲဘာမှမထည့်တော့ဘူးကိုကတော့ဘာမှမထည့်တော့ထည့်သေးရဲ့လားခန္ဓာရေအာရဏရေဓာတ်တွေထည့်သေးရဲ့လားကဲကွာတဲ့ယံကိဉ္စီသမှုရိယဓမ္မသဗ္ဗံတဏိယောဓမ္မတိအလုံးစုံသောတရားတွေမှာရှိပါတယ်ကွာဖြစ်မှုတွေရှိတယ်အဲ့ဒီဖြစ်မှုတွေကနိရောဓဓမ္မပြည့်ရှင်းသဘောမှာလမ်းဆုံးပါတယ်လို့ခေါ်လိုက်တော့ဖြစ်ပြတမင်းမြောင်ရှုလို့ရှင်အမြင်မှန်ပါပဲပေါ်ရပါဒါပြန်အားလုံးဒကာဓမ္မတွေပဲနဲ့ဆိုကြပါမယ်အဲဝေဒနာကြိတ်တယ်လို့လည်းဝေဒနာကစပြီးပေါ်ပြီးကလာဖြစ်ပြတွေ့အောင်ရှုစိတ်ဓာတ်ဥပဒနာကိုခွင့်ရပေးထားတော့ဘယ်စိတ်ဒီဘုရုဇဉ်သံဃာဘုရုဇဉ်စိတ်ပေါ်မှာပဲအဲ့ဒီစိတ်တွေကိုပေါ်ခြင်းဟာပေါ်ဘုရုဇဉ်ဖြင့်ဘုရုဇဉ်သံဃာထိုက်တဲ့စိတ်ပေါ်မှာပဲသောတာပန်နဲ့သောတာပန်သံဃာစိတ်သူရှုရမှာပဲတခြားစိတ်ကိုရှုเสียသူမလိုပါဘူးသူမရသေးတဲ့စိတ်သူရှုဖို့မလိုပါဘူးသူရတဲ့ပုဂ္ဂိုလ်စိတ်ဟာအတိုင်းသူရတဲ့စိတ်သူရှုဖို့မှာပဲအဲ့ဒါသတိပ္ပံပါဠိတော်ကြီးလာတဲ့အတိုင်းကတော့ဘုရားရော
သောတာပန်တရကအနာဂံယန္တာတွေပါရေးထားတဲ့စာကြီးအဲ့ဒီစာကြီးကိုလိုက်နေရင်ဖြင့်ခင်ဗျားတို့အမောဆိုင်သေးလိမ့်မယ်မသေးဘူးလားခင်ဗျားတို့သာနာပုရိသံသာနာ30ခွန်ရတယ်လို့ပုဂ္ဂိုလ်သိရများဆိုထားတာအဲ့ဓာရီရှိလိုက်တဲ့အခါကျတော့ကိုယ်သာနာဖြစ်တဲ့စိတ်ကလေးကကိုရှုရမှာမရှုရမှာပါလေအဲကိုယ်တန်တန်တောင်မှတရားဓမ္မတွေကိုယ်စိတ်ရလျော်ဆိုများများဖြစ်တဲ့စိတ်များများဖြစ်တဲ့ရှုရမှာပဲခင်ဗျားတို့ကရှုရမှာလားသူကပြောသွားတာကိုကျွတ်တို့ကလိုက်နိုင်ရမှာလားအဲသူကပြောသွားတာကိုကျွတ်တို့ကလိုက်နိုင်ရမှာခန္ဓာကတော့ဖြစ်ပြပါပဲခင်ဗျားတို့ကမလိုက်တော့ခန္ဓာဖြစ်ပြတဲ့မလိုက်လို့ခက်ပါတယ်လို့ခွန်ကြီးကသတိပေးလိုက်ခဲခန္ဓာသူကဘယ်နဲ့လုံးဆိုတော့တရားဓမ္မတွေသိတဲ့တဲ့ဒီနေရာလုံးနည်းနည်းသွန်းလိုက်တော့ခန္ဓာကတော့ဖြင့်ဖြစ်ပြီးပြတဲ့ဓမ္မကအေဟိပတိကောလို့မခေါ်ဘူးလားဟုတ်ပါဘူးအေဟိကဘာတဲ့ပတ္တကအင်းခန္ဓာကတော့အေဟိပတိကောပါပဲကျုပ်ဖြစ်တိုင်းပြတိုင်းခင်ဗျားတို့ဖြစ်ပြနေပါတယ်ကျုပ်ကြည့်ပါကျုပ်ကြည့်ပါအေဟိလာခဲ့ပါပတ္တရှုပါလို့မပြောဘူးလားအဲ့ဒီနောက်ကကျုပ်တို့ကဥပဒနာရှုဆိုတာတန်တိတိကောဆိုပြီးတန်တိတိကောတန်မှန်ပတိတဲ့ဘောကိုယ်တိုင်မြောင်လိုက်ဖို့ရည်ကြီးအေဟိပတိကောခေါ်ရကိုဘာနဲ့လဲရမလဲအဲ့ဒါနဲ့လိုက်လို့ရှင်းဖြင့်ဒါဖြင့်ဒကာရမတို့တန်ဋိဌိကောကဖြစ်ပြဲဟုတ်အိပ္ပတိကောကဖြစ်ပြဲတန်ဋိဌိကောကဥပဒနာမဲ့သဘောကျအိပ္ပတိကောကသဘောကျပြီနော်တန်ဋိဌိကောကရှင်းပြီဟုတ်လားအိပ္ပတိကောကအဲတန်ဋိဌိကောကဥပဒနာမဲ့ကဒီမဲ့ရမှာဒါရင်ရတဲ့ကုဋေညာရမှာကိုပြီးတော့မှအထက်မညာနေတက်ပြီးဒီကာလဒကာရမတို့ညာစေခိုင်းပြီးညာရင်တော့ပြီးသွားတယ်လို့အစကပြောခဲ့ဘူးလားအဲ့ဒီနှလုံးကိုဖြူတဲ့အခါဘယ်တော့မှမမေ့ဘူးအိပ္ပတိကောနဲ့သန္တိတိကောကြိုက်စီရမင်းတော်သဘောကျလားပါတဲ့အဲကဲအောင်လုပ်နေလို့ရှင်အေးလာခဲ့ပါပတ်သက်ရှိပါဆိုတော့နိဗ္ဗာန်ကလည်းခေါ်တာပဲယုံနာကလည်းခေါ်တာပဲရှင်းမလားယုံနာကတော့မဆိုင်မှာခေါ်မယ်အဲမမဆိုင်ခင်တော့ဖြင့်ဒကာဓမ္မတို့ဥပဒနာမဲ့ကိုပဲသူကအိပ္ပတိကောခေါ်မှာပဲရှင်းမလားအဲဒါကြောင့်ဥပဝါနာတုတ်သေးသေးချာချာသံဃိတိကောတွေဒီလိုက်ပြောဆိုထားတာရှိတယ်တဲ့ဒကာဓမ္မတွေကတရားကုန်တော်6ပါးထဲမှာလည်းဒီဟာပါပြီးသားဖြစ်တော့ကြောင့်တပည့်တော်တို့အလုရှင်ဘယ်လိုလုပ်ရမှာတုံးပဲလို့ရှင်းဖြင့်ဖြစ်ပြက်ကဒကာဓမ္မတွေသာနာပေါ်တဲ့စိတ်ကဖြစ်ပြီးပြတ်ပါပြီဆိုပြီးအေးလာခဲ့ပါပတ္တကျုပ်ကိုရှုပါလို့မပြောဘူးလားပြောပါပါအဲ့ဒါဒကာဓမ္မတွေကတန်ဋိဌိကောတမ္မံပတိတာကောကိုယ်တိုင်မြောင်သာလိုက်ပြီဒါဖြင့်အေးပတိကောခေါ်ရဘူးပါလိုက်ရတန်ဋိဌိကောကလိုက်ပြီလို့ရှင်းဖြင့်ဒကာဓမ္မတို့အရင်ရှင်းတဲ့အတိုင်းပဲတဲ့ဥပဒနာမဲ့လက်ဟုတ်တရင်္ဂအားဖြင့်တဲ့ဒီနောက်ကဒိဋ္ဌိလာသေးရဲ့ဒိဋ္ဌိမလာလို့ရှင်ဒိဋ္ဌိပါရံကောလာသေးရဲ့ဒိဋ္ဌိပါရမဏမလာလို့ရှိရင်ဒိဋ္ဌိအုပ်ချုပ်တဲ့ကံတွေရောဒီကံမမလာလို့ရှိရင်အနာဂတ်ဇာတိဇရာမရဏတွေအနာဂတ်ဘဝလာသေးရဲ့အဲ့ဒီတော့အကာလီကောအခါမနဲ့ကျိုးပေးပါတယ်ဆိုတော့တန်ဒိဋ္ဌိကောလိုက်လို့ရှိရင်ဖြင့်ဒိဋ္ဌိဒိဋ္ဌိပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေကုန်ချုပ်တာမချုပ်ဘူးလားအဲ့တော့ခင်ဗျားတို့မှာဒါလိုက်ပြအောင်လိုက်ပါဆိုတာကိုလည်းဆရာဘုန်းကြီးကနှီးပေးလိုက်ပြအောင်လိုက်နေတဲ့ဒကာဓမ္မဖြစ်ခဲ့လို့ရှိရင်ကိုယ်ကိုယ်ကိုကယ်တင်နေပြီဝင်ကြီးတန်းကဝင်ချခြင်းလို့ကဲတင်နေပြီကဲတင်လို့ဒုက္ခအဆုံးကိုမြင်လိုက်ပါပြီဆိုတော့ချင်းကဲတင်လို့အမောပြေစရာကွက်ရပြီပုဂ္ဂိုလ်ကိုကဲတင်လို့အမောပြေစရာကွက်တွက်ရပြီအင်းနံပါရပြီအပင်ငရဲ့ပိတ်အပင်ကားပိတ်တဲ့နေရာရောက်ပြီရှင်းမလားအဲ့ဒါတော့ကိုဟောကိုလုံယူကြရမယ်ဆိုတဲ့ဥစ္စာသဘောကျဆရာဘုန်းကြီးတောင်းက1ဒကာဓမ္မတွေတောင်းက2ပါနော်ပြီးတော့ဘုရားက3အဲ့ဒါ1နဲ့3ကိုမမေ့ပါနဲ့ဆိုတာကိုအထူးပဲသတိပေးလိုက်ပါတယ်။ဒါဖြင့်ဆရာဘုန်းကြီးကမေတ္တာရှိသားပြီးပြောနေတာကဆရာဘုန်းကြီးကိုကြည်ညိုလေးစားဖြင့်လဲခင်ဗျားတို့ဥပဒနာလုပ်လို့ပါ။ကိုယ်ကိုယ်ကိုသနာသဖြင့်ကဲတင်ခြင်းလို့လဲသဘောပါ။ဘယ်နှချက်ဆရာဘုန်းကြီးကိုကြည်ညိုလေးစားဖြင့်လဲကိုယ်ကိုယ်ကိုကဲတင်ခြင်းလို့ရှိရင်လဲမလုပ်လို့ရှိရင်ဖြင့်ပါဒနာတော်ကြီးလို့မကြည်ညိုရောက်ပါလေတပည့်ကြကိုယ်ကိုယ်ကလည်းမသနာတဲ့အထက်ပါဝင်ဖြစ်ပါလေလူရုံးမှာပေါ့ရဆိုရဲမဆိုရဲပါဒနာတော်ဆိုသူတန်ခါတွေကဒါတွေကိုဟောနေကြဟောနေကြတဲ့ဒီတန်ခါတွေလည်းခင်ဗျားတို့ပြောဆိုတဲ့စကားမလိုက်နိုင်ရရောက်တဲ့လူရုံးမှာတယောက်
ပုဂ္ဂိုလ်မှမတနာရတဲ့လူယူလူကန်းတယောက်ပေါ့မဖြစ်ပေဘူးလားအဲ့ဒါကြောင့်ဒကာဓမ္မတွေကိုယ့်ကိုယ်သနာဖြင့်၎င်းသာသနာရေးကြီးညိုလေးကြနေဖြင့်၎င်းသာသနာဝန်ထမ်းတွေကဟောကြားနေတာအလွန်ပင်ပန်းခံနေတာကိုလည်းကြီးညိုလေးကြဖြင့်၎င်းကိုယ့်ကိုယ်ကိုယ်သနာဖြင့်၎င်းကဲတင်တဲ့လောက်လုပ်ပါဦးဆိုင်ရင်ဟောလိုက်ဟောလိုက်ဒကာစစ်တို့ဟောလိုက်ဟောလိုက်ကဲဒါဖြင့်ကျင်းတတ်ကြပါလားဒါဖြင့်ဒဂရမရရဟန္တာကြီးလေးပါဖြေတာဖြစ်ဖြစ်ကြီးပဲနော်။ဒါကြောင့်မနေ့ကပေါက်ပင်ပြောပြလိုက်တဲ့ပေါက်ပင်ကအယုဒ္ဓေချနေတုန်းကသွားခုတ်လဲပေါက်သားရမှာပါပဲ။ဘယ်နေတုန်းသွားခုတ်ကောပေါက်ပင်ကြီးပဲမကြဘူးလား။ဒီအိဗေကပြည့်ရရှင်းပြီလားနော်။ဟာအသီးသီးနေတုန်းသွားခုတ်ပြန်ရင်ကောအယုဒ္ဓေဘာနေတုန်းသွားခုတ်ပြန်ရင်ကောအဲပေါက်သားရမှာပဲဆိုတော့ဒီပေါက်သားနဲ့ဟိုဆရာပေးတဲ့ခြေနဲ့ရော့ချူတောက်ရင်ဖြစ်တယ်။ဒီဗီမင်းချောက်ပြောက်တယ်လို့ခွင့်ရခြေဆရာကြီးကပြောသလိုကုလူရှင်ရန်မင်းငါဖျားလာမင်းလားဟိုကိုယ်တည်းဖြစ်ဖြစ်ပြောထားတာမင်းမသိဘူးလား။ပေါက်သားကြီးပြောတာသူတို့ကရင်းပြီလား။ဟာပြောတာပါလေ။ပေါက်သားကြီးပြောတာပဲကွာဖြစ်ဖြစ်ကြီးပြောတာပဲဆိုတော့မသိကြဘူးလား။အဲဒီမင်းကဟုံးဒီပုဂ္ဂိုလ်ကတော့သာဝတိသဒေသနာအကျွမ်းနဲ့ဟောတယ်ဒီပုဂ္ဂိုလ်ကချွင်းချက်မရှိတော့လေဒီပုဂ္ဂိုလ်ကအနည်းဆုံးလေမင်းရှာရှင်းနေတာရှင်းပြပေါက်သားကြီးပဲသဘောကျပါလားသင်စစ်တော့ဘယ်လိုပါလဲပေါက်သားကြီးပဲဆိုတဲ့ဖြင့်ဒကာဓမ္မတို့ပေါက်သားကြီးဖြစ်တဲ့အကြောင်းကိုသိကြအောင်ဒီပုဂ္ဂိုလ်ကသောတာပန်တရားဟောကြသူသောတာပန်တရားဟောကြပါစို့ဒကာဓမ္မတို့ဒိုင်းဒကာဓမ္မတို့ပုရိသေယံသောတာပန်တရားဟောတော့မယ်ဘုရားခင်ကရမေကြီးစီမှာဒီတရားတွေနားရလို့ဒီကံက၅ပါးဒီဓမ္မတွေစရပါဦးလေသစ္စာ၄ပါးမသိတာဘာပါလဲဩသစ္စာ၄ပါးမသိတော့ဝိဒါဖြစ်ပြက်ဖြစ်ပြက်ဆိုတာဘာသစ္စာပါလဲခန္ဓာရရင်ဘာသစ္စာရပါလဲအဲဒါမသိချာတာနဲ့နောက်ဘဝအတိတ်ဘဝကဝိဇ္ဇာကဒုတိယဉာဏ်နဲ့ဒုက္ခသမုဒိအဉာဏ်နဲ့ဖြစ်လာခဲ့တာနဲ့ဒဂရမတို့သစ္စာလေးပါးမသိတဲ့ဝိညာဉ်ကဥသိတော့စိတ်တို့ဒီပြုကျင်သလိုပြုခြင်းရောက်ပုညာဝိသင်္ခါရဆိုတော့ဝိခန္ဓာကြီးရတဲ့တဲ့ပုညာဝိသင်္ခါရအပုညာဝိသင်္ခါရဆိုတော့သူတော်မြေသွားပြီးဒီကလာလုံးမိတဲ့အတွက်ဝိညာဉ်ဖြစ်เสียသင်္ခါရသွားဖြစ်မဖြစ်ဘူးလားသင်္ခါရဖြစ်เสียအဲဝิญဉာဏ်ယုတ်ကလာနာဖသဝေနာခန္ဓာ၅ပါးလာပေါ့ဝิญဉာဏ်ယုတ်ကလာနာဖသဝေနာပေါင်းလိုက်တော့ပါသစ္စာသူပါလားသူပါလားသစ္စာကဥက္ကမောင်ကြီးကနေသာသမာသွားဖြင့်ဥစ္စာရင်တော့ပါသွားဖြင့်မောင်ပေါ်တို့သာသမာပါဘုရားစီစံဒါဘယ်နဲ့ကြောင့်မင်းတို့သာသမာလာဖြစ်ရပါလိမ့်လုံးဒုက္ခသစ္စာခန္ဓာဝင်ကြီးသာသမာလာဖြစ်ရပါလိမ့်မလို့ဆိုတော့နောက်ကသစ္စာမသိခဲ့ဘူးသစ္စာမသိတော့တပည့်တော်ပြုကျင်လို့ပြုတယ်ကြအခုသာသမာကြီးလာဖြစ်ပါရဲ့ဗျာသွန်သန္တလာဖြစ်တယ်မနာကြနဲ့နော်သွန်သန္တဆိုတော့ကိုလောင်းကိုထမ်းနဲ့သွန်သန္တဒီများလောင်းထမ်းကိုကဲအခုကိုလောင်းကိုထမ်းပြီးကလာတရားပွဲလာကြတရားပွဲပြန်ပြန်တော့ဘာမျိုးတွေသွန်သန္တပြည့်ကြဒါခင်ဗျားတို့ငကိုကတော့ဟိုမှာကွန်းညာတစ်ဖက်ကျန်စားနေတဲ့ပုဂ္ဂိုလ်သားသွန်သန္တခင်သူများလောင်းထမ်းလို့ဗျာမှန်ပါဗျာကိုလောင်းကိုထမ်းနိုင်တယ်သူများလောင်းထမ်းနိုင်တယ်ဒကာဓမ္မကဘာများထူးသေးမှန်ပါဗျာမထူးပါဘူးဟိုဟာလက်ခံနိုင်ငါးပါးအတုပါတရားထမ်းသွားတာမှန်ပါဗျာအကြောင်းမလားအဲဟိုပုဂ္ဂိုလ်ကတော့ညာတော့ဖြင့်နန်ချုပ်ပြီးရုပ်တွေထမ်းသွားမှန်ပါဗျာသူတို့ကတော့ဝန်တောင်ပေါ်လိုက်တဲ့နန်ရုပ်ကိုထမ်းရမှန်ပါဗျာရင်းကြီးကလားမှန်ပါဗျာဟိုပုဂ္ဂိုလ်ကတော့ရုပ်တင်ထမ်းရတယ်နော်သူတို့ကတော့ဒါပြန်ဘယ်သူကဝန်တောင်မှသာကြီးတယ်ဒါပြန်ဖို့ခိုင်ခမပေးရမယ်ဆိုတော့ချင်းစစ်ဖို့ပို့ပေးဖို့ကောင်းဝန်ထုတ်ကြည့်တခုဗျရိမ့်နေဗလားအေးဒါကြောင့်ဝန္ဒသမဒုက္ခသစ္စာကြီးပေါ်လာတယ်နော်ခိုင်းဒါဖြင့်ဒကာဓမ္မတို့ဘုရားသခင်ကိုရမကြီးပြိဋိဘံစံတဲ့အခါကြတယ်အနိစ္စဝရသင်္ခါရဥပါဒာဝယဓမိနောဥပ္ပိစိတ်တောနိယုဇန်တိတေတံဥပါဒမောတုခောဒိဋ္ဌနာဘကတံဥပါလိတော့နော်အဲ့ဒီမှာဟောပြီးဒီကလာထားတော့ဒါကြလည်းဒီတိုင်းပဲအမှန်နေဖွင့်ပါတယ်ဆိုတာသိတော့ဒကာဓမ္မတွေဥပဒနာရှင်နေတဲ့နော်နော်ဥပဒနာရှင်နေတဲ့နော်မှာဝတ္တဧကံတေနစင်စရာဖြင့်သင်္ခါရသင်္ခါရတရားတို့ဒီဒကာဓမ္မတွေဒီတရားကပြည့်ပြန်လို့ဒီတရားပေါ်လာတယ်
ဒီတရားသင်္ခါဒီတရားကလည်းဆံရဆံရမျိုးဖသပစ္စယဝေနာတွေဝေနာပစ္စယတဏှာတွေသူတို့ပြုပြင်ဥမှာပဲမဟုတ်လားမှန်ပါဗျာဒါဖြင့် तू လည်းပြုပြင်တဲ့တရားဖြစ်သောကြောင့် तू ဘာတရားခေါ်လဲသင်္ခါရတရားသဘောကျလားမှန်ပါဗျာဒါဖြင့်ခန္ဓာ၅ပါးကိုသင်္ခါရတရားလို့ဆိုကြတယ်မှန်ပါဗျာအဲ့တော့ဝဒဧကံဒေနအရှင်ရပြင်သင်္ခါရယခုပြုပြင်တတ်တဲ့ခန္ဓာ၅ပါးယုံ난တရားတို့ဒီအနိစ္စဖြစ်ပြီးပြည့်ကြတယ်ဒါရီဖြစ်ဖြစ်ကြည့်တယ်ခန္ဓာ၅ပါးပါလေဖြစ်ဖြစ်ကြည့်ပဲဟုတ်သွားပါဝိနာအနေဆံကိုပဲဖြစ်ပြီးပြရမှာဘာသာပြေဝိနာရှင်ဘာသာချုပ်ဝိနာချုပ်တာပဲသင်္ခါရပြေဝိညာဏသင်္ခါရချုပ်ဝိညာဉ်ချုပ်တာပဲသဘောပါကြအဲ့တော့ဒီကံလာထဲမှာဘာသာရင်ရှိပါလဲဟောဒါပါဠိတော်ကြိုက်ပါလားကြိုက်ပါလားဒါဖြင့်သရုပ်ကယန္တာကြီးဟောတာလည်းဒါဟောအဲ့ဒါကိုဟောလိုက်တဲ့ခွင်းများကဒါအကူကြီးလုပ်ပြီးကုသဉဏ်သောတာပန်ဒီကုံကိုပြတော်မလို့သင်္ခါရသင်္ခါရတရားတို့သည်အနိစ္စဖြစ်ပြီးပြည့်ကြကုန်ပြီဆိုတော့ကဲဒကာဓမ္မတွေဆိုရင်ရတဲ့ဝေဒနာလေးကဲခတ်လိုက်ကြ။ရပြီပါဖြစ်သွားတယ်။ဒါလေးပါဆိုကြမလား။အဲဒုက္ခသစ္စာလေးဖြစ်ပြီကောမပြတ်ဘူးလား။အဲရတာလေးကလည်းဒကာဓမ္မတို့ဖတ်တာဆိုတဲ့ချိမှုလည်းမရှိဘဲနဲ့ရပါ။အဲဖတ်တာဖြစ်เสียဝေဒနာဆိုတော့ဘာသာကြောင့်ပေါ်လာတဲ့ဝေဒနာတရားသင်္ခါရတရားလေးသူများပြုပြင်လို့ပေါ်လာတဲ့သင်္ခါရတရားလေးဆိုရင်ကိုလိုပါဘူးဝေဒနာလေးကသင်္ခါရတရားလေးကဘယ်မှာလန်းဆုံးပါလဲအဲအနိစ္စဝတ္တဝတ္တဧကန္နနဆင်းရဲပြင်သင်္ခါရကူရတဲ့ဝေဒနာလေးဒီအနိစ္စရပြီပျောက်ပြက်သွားလိမ့်ဤပျောက်ပြန်မကောင်းဘူးအဲ့ဒီငါးစားရပြည့်တဲ့စိတ်ကလေးကလည်းဒုက္ခသတ္တံကာဝိညာဏလေးရောပြက်သဘောကြ။ဒါဖြင့်ဝေဒနာရှုလဲစိတ်ပါ။စိတ်ရှုလဲဝေဒနာပါတာပဲဆိုတာပုဂ္ဂိုလ်စိတ်လိုက်ပြီးကာလကဒိဋ္ဌိစိတ်များစိတ်ရှု၊တဏှာစိတ်များဝေဒနာရှု။သဘောကြလား။အဲ့ဒါတွေကသမောတေရကလာရေးထားတာတွေပါ။သဘောကြလား။ကောင်းပြီ။ဒါဖြင့်ဒကာတော်သင်္ခါရတရားပဲလန်းဆုံး။ဒါဖြင့်ရတာဒီသင်္ခါရပြက်တာဒီအိဋ္ဌ။ရတာဒီပြက်တာဒီသိဘဲကကြီးတာစားကျင်တဲ့စိတ်ကလေးပေါ်လာတာဒီမစားလိုက်ရပဲနဲ့အငတ်တွေသေးသွားတာဒီဟိုစားကျင်တဲ့စိတ်ကလေးအငတ်တွေသေးသွားစားကျင်တဲ့စိတ်ကပေါ်တော့စားမှမစားလိုက်ရသေးပဲဟိုသမိုးကြောင့်ရှိတဲ့အချိန်မှာသွားကျင်တဲ့စိတ်တွေသွားရတယ်သွားပြီးတော့မှဟိုမှာခုခပ်ပြီးတော့မှစားရတာဆိုတော့စားတဲ့စိတ်နဲ့စားကျင်တဲ့စိတ်ဟာဒကာဓမ္မတို့အဝေးကြီးပါလားဒါနဲ့စားကျင်တဲ့စိတ်ကလေးကဒကာဓမ္မတို့သမင်းစားတဲ့စိတ်ကလေးဟာစင်းစားပါတော့တဲ့စပိသေးသလားအငတ်သေးသွားမှန်ပါဘောကြတတ်ပါဒါဖြင့်အငတ်သေးသေးသွားတာထောက်သဖြင့်ဩစားခြင်းပြီးသေးသွားတော့ကြောင့်မစားဘဲနဲ့သေးသွားကြောင့်ဒုက္ခသိမှန်ပါစားခြင်းတဲ့စိတ်ကလေးကမစားဘဲနဲ့သေးသွားလို့မှန်ပါအိပ်ခြင်းတဲ့စိတ်ကလေးကမအိပ်ရဘဲနဲ့သေးသွားလို့မှန်ပါပြောခြင်းတဲ့စိတ်ကလေးဒီကားလို့ရှင်တရားဓမ္မတို့အပြောဆုံးအောင်မဆောင်နိုင်နဲ့အပန်းဆုံးနေတယ်အောင်သူစောင့်နေတာမဟုတ်ဘူးဗျစောင့်နေရလားရခြင်းနဲ့ဒီလေဖြစ်ပြီးပြတ်သွားတာပဲသူဘာတစ္ဆာဆိုရလဲဒါကြောင့်ဒုက္ခမောဟဥပ္ပိစ္ဆမာနဥပ္ပိစ္ဆဒုက္ခနိယုဇ္ဇမာနနိယုဇ္ဇတိဆိုတာလေတိုင်းပါဠိတော်ကြီးများမှာသိချလာပါတယ်ပေါ်ကြခဲတာဖြင့်ဒကာဓမ္မတို့ဒါရီသာထားလိုက်တာမဟုတ်အနိစ္စဒုက္ခတစ္ဆာပဲလို့မှတ်လိုက်တော့အနိစ္စဒီပြအနိစ္စသူဘာတစ္ဆာဖွဲ့ရဒုက္ခတစ္ဆာပဲဆိုတာသိကြဘူးလားဒါဖြင့်ပါဠိတော်နဲ့သွားကြလို့ဝတ္တဧကံဒေနစဉ်းစားဖြင့်သင်္ခါရခုနကပြောခဲ့တဲ့ဝေဒနာဖြစ်ဖြစ်စိတ်ဖြစ်ဖြစ်သင်္ခါရတရားတို့ဒီအနိစ္စပါတယ်ဖြစ်ပြီးပြတ်သွားတာဒါဖြင့်ခင်ဗျားတို့သန္တာမဟာဝေဒနာလေးပေါ်လဲဖြစ်ပြက်လို့ဖြစ်ပြက်မြင်ကြည့်ပါစိတ်ကလေးပေါ်လဲကြည့်ပါစိတ်ဆူခြင်းတဲ့ပုဂ္ဂိုလ်စိတ်ဖြစ်ပြက်မြင်ရှုဝေဒနာပေါ်တဲ့ပုဂ္ဂိုလ်ကလည်းဥပ္ပါဒဝေယတိဥပ္ပါဒဖြစ်ကုန်သောတရားတွေဝေယတိမင်းတို့ပြည့်ရှင်းသဘောလမ်းဆုံးရကုန်ပြီဖြစ်တဲ့တရားပဲလမ်းဆုံးမှာ။ဩော်ဒါဖြင့်ခန္ဓာကိုယ်ထဲမှာလည်းဖြစ်ပြည့်ရှိတယ်။ဖြစ်တဲ့တရားလည်းအပြည့်လမ်းဆုံးတယ်။ခန္ဓာကိုယ်ရှိတာပါရှိတော့။ယံကိစီသမှုရိယဓမ္မံသဗ္ဗံတဏိယောဓမ္မံတိလို့မဟုတ်ဘူးလား။အဲဖြစ်တယ်ပြည့်တာပဲရှိတယ်လို့သရုပ်ထာယံကြီးကဟောလိုက်။သဘောကျလား။ဘာသာလည်းရှိပါလား။အဲဖြစ်ပြည့်တာရှိတယ်ဆိုတာသဘောကျ။ဒါဖြင့်ခင်ဗျားတို့ခန္ဓာကိုယ်စိုက်လိုက်တဲ့အခါမှာပုဂ္ဂိုလ်သတ္တဝါမတွေ့ဘဲနဲ့ရရတဲ့နေရာရှိစိတ်ရှိမှပုဂ္ဂိုလ်ကပေါ်တဲ့စိတ်လိုက်ရှိပုဂ္ဂိုလ်သတ္တဝါတွေ့ရတယ်။အဲဒီဒိဋ္ဌိကလည်းဖြုတ်ပြီးသားဖြစ်ပြီးဒီကလာနေတော့ဒီကလည်းရရတဲ့နေရာရှိတော့ရဟန္တာလေးကဝေဒနာပဲဆိုတဲ့ဒိဋ္ဌိကပြုတ်သွား
သုဒ္ဓမြန်ညာနဲ့ပြုတ်သွားတယ်။ဒါလည်းဖြစ်ဖြစ်ပါပဲဆိုတော့လောကီဥပဒနာညာကရသွားတယ်။ဘာကြ။သူညာရသလားဟိုဘက်ကဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိဥချုပ်တဲ့ကံနေပဲနဲ့ဖြစ်တော့ပရိစ္ဆေသမုပ္ပါဒ်ပြည့်သွားတယ်။ပြတ်မသွားဘူးလား။သဘောပါရလား။အဲဒီပြတ်သွားတာဥပဒနာညာနဲ့တရင်ငါးပြန်ပရိစ္ဆေသမုပ္ပါဒ်ပြတ်တာပဲ။သောတပတိမညာဆိုအပေသွားမှပရိစ္ဆေသမုပ္ပါဒ်အကုန်ဖြတ်ချတယ်။သဘောပါကြ။ကဲဒါချင်းဓမ္မတော့ဥပါဒဝရတမိတော့ဥပ္ပိစိတ်တော်အနည်းဥစံတည်တယ်။ဖြစ်ပြင်ပြက်တာကြီးပဲလေ။ခန္ဓာကိုယ်တော့ပေါ်တယ်ဗျာ။အဲဒီဓမ္မတော့သင်လိုက်ပထမရှင်းတော့ဓမ္မတော့ဖြစ်ပြင်မြန်ကြည့်ပါ။ဆရာဘုန်းကြီးသင်တာလေ။ပထမရှင်းဥစ္စာခန္ဓာကိုယ်တော့ဗာမြန်ကြည့်ရ။အဲဝေဒနာရှိတဲ့ပုဂ္ဂိုလ်လဲဝေဒနာလိုက်မယ်လေဖြစ်ပြင်မြန်ရှူ။စိတ်ရှိတဲ့ပုဂ္ဂိုလ်လဲဖြစ်ပြင်မြန်ရှူ။ရုပ်ရှိတဲ့ပုဂ္ဂိုလ်ဧကာနုပါဒနာကြည့်တဲ့ပုဂ္ဂိုလ်ကဘုရားအနည်းမျိုးပေးထားတာကိုသို့တော်လည်းဖြစ်ပြမှာသွားပေါင်းကြရပါဘုရားသွားကြရလားဘယ်သွားပေါင်းကြရပြင်ပြမှာသွားပေါင်းရမယ်ဆိုတော့သိကြပါလားဉာဏ်ရည်လေးပါနောက်ဆုံးမိတ်ဘာသွားပေါင်းမလဲပေါက်သားမှာသွားလမ်းဆုံးဘယ်နဲ့ချိန်ခုတ်တယ်ပေါက်သားရပြီရောကွာသွားကြရလားမေးလောင်တဲ့ချိန်ခုတ်တယ်ပေါက်သားရပြီဒီအယုဒ္ဓေဖာပါကြီးနေတော့ခုတ်တယ်ဥပါဒမောမရှိခြင်းဖြစ်တဲ့ဆုံးအောင်လိုက်နိုင်ခြင်းသူခေါ်နိဗ္ဗာန်တွေ့ပြီလို့မှားဖြစ်တဲ့ဆုံးလိုက်ရင်နိဗ္ဗာန်တွေ့ပြီလို့မှားပါဒါဖြင့်ဒကာဓမ္မတွေရှင်းဥစွာဖြစ်ပြမြင်မရှိဘူးအရေးကြီးနောက်ကြတော့ဖြစ်ပြမောင်းမရှိဘူးနောက်ကြတော့ဒီဖြစ်ပြကိုဆုံးအောင်ကြည့်လိုက်ရခြင်းတေသံတို့ဖြစ်ပြဆိုတဲ့သင်္ခါရတရားတွေဥပါဒမောမရှိခြင်းသူခေါ်နိဗ္ဗာန်မဲ့ဒကာဆရာကဖွင့်တာအဲ့ဒီလိုကြည့်လိုက်တော့ခင်ဗျားတို့ဒီဖြစ်ပြကိုရှိဦးကမြန်အောင်ရှူမြန်အောင်ရှင်းရတာဥဒ္ဒညာရပြီရတာဥဒ္ဒညာနဲ့မှာဘမသနာဥရိယပြေပင်ငါတွေပါသွားတယ်ဒါကြောင့်မြန်သုံးညာတဲ့နဲ့ဖရက်တက်ပြနေတယ်ကဲဒီကဖြစ်ပြမုန်းတဲ့ဆိုတဲ့နိဗ္ဗာန်ညာနိဗ္ဗာန်ညာနဲ့ခொနဲ့ဆယံညာတွေကဝင်သွားတာတပည့်ကြနောက်ကြတော့ဖြစ်ပြတဲ့ရှင်မတန်နဲ့ပျောက်ဆုံးသွားပြီခန္ဓာကိုရှာမတွေ့တော့ဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ဒါနိဗ္ဗာန်တွေ့တာပဲသေးတံတို့ဖြစ်ပြနှပါးလေးဥပါဒမောမရှိခြင်းသည်သူခေါ်နိဗ္ဗာန်ပဲ။ဒါကြောင့်မင်းကဘုရားပရိနိဗ္ဗာန်စံလုံးကြိုက်ရ။ဘုရားရှိတုန်းကလည်းဟောခဲ့ပါလေ။သိကြပါလား။ဒါဖြင့်ဒကာဓမ္မကဝေနာရှိတဲ့ပုဂ္ဂိုလ်ရှင်းပြီးတော့ဘာတွေ့ရ။နောက်ဘာတွေ့ရ။ဖြစ်ပြမောဟ။နောက်ဘာ။ဟောလို့ရှိရင်ဒါသောတာပတိမေကိုခင်ဗျားတို့ကိုယ့်ဟာကိုယ်ဆုံးမြတ်ရဲ့ချပြီးတော့ရတယ်လို့ဆိုရမှာပဲ။မဆုံးသေးလို့ရှင်ရာကုန်မရသေးဘူးဆုံးတဲ့နေရာမှာလည်းခွန်ကြီးကသတိပေးပါလေကာယပတ္တိစိတ်တပတ္တိတွေကလာ၍ခွန်ကြီးကဒိဋ္ဌိဝိသေသသီလပရပရမသဆိုတဲ့အဲ့ဒီတရားတွေမငြင်းသေးလို့ရှင်ပြန်အားထုတ်ဘောဓဘာတိမဲ့ရတယ်ရှင်ဘာဝတ္တဒသနာသမ္မာရယတရားကုဓမ္မာဆိုတဲ့သုံးခုတော့ပဲရပါဒိဋ္ဌိဝိသေသသီလပရပရမသတော့ပဲရပါဘူးသဘောကျဒါဖြင့်ဒီဥစ္စာတရားဓမ္မတို့ဖြစ်ပြမြံရှုတက်နံပါဖြစ်ပြမောအောင်ရှုဖြစ်ပြဆုံးအောင်ရှုအဲဖြစ်ပြမြင်ပါညာဖြစ်ပြမောင်းဖြစ်ပြဆုံးမြင်အဲ့ဒီကြောင့်လိုက်လိုက်လို့ရှင်ဒကာဓမ္မတို့ကိစ္စမပြီးဘူးလားဒါကြောင့်တေသံထူသင်္ခါရတရားတွေဆိုတာဖြစ်ပြတရားတွေဝိပါဒမောမရှိအောင်ရှုနိုင်ခြင်းတွေဝါငိမ့်သွားခြင်းတွေဝါချုပ်ပြောက်သွားခြင်းတွေသူခေါ်ရှုသောပုဂ္ဂိုလ်နိဗ္ဗာန်ကိုတွေ့သည်မြည်သည်ဟောတိဖြစ်။သဘောကျကြလား။လုတ်တက်ပလား။ဒီတိုင်းလို့လို့ရှင်ဗမမေရရင်အပယ်လေးပါးမှာကိုယ့်ကိုယ်ကိုဆွဲကြလိုက်။သဘောကျ။ဒါဖြင့်ကိုယ့်ကိုယ်ကိုဆွဲတယ်မှဝิญญาณဖြစ်မှလွတ်မယ်ဆိုတာကသဘောကျ။ဒါဖြင့်အဲ့ဒီလိုဟောလိုက်တဲ့ဓာတိလူတရားကြီးကျိုးစားလိုက်တဲ့ခါကျတော့ခဏကရှာရှင်းတဲ့ဘုဒ္ဓဆရာဘုရားသခင်ကိုရမေကြီးဒီတိုင်းဟောလိုက်လို့သောတာပန်ဒီပါတယ်ဆိုတာလည်းသိချတော့ပါလေ။ရှင်းရပါလားအဲမလုတ်တက်ကြရအောင်ရှင်းပါလားလုတ်တက်ပါလားရုပ်ရှိတဲ့ပုဂ္ဂိုလ်ဘာတွေ့ရမလဲဝေဒနာရှိတဲ့ပုဂ္ဂိုလ်လဲအဲဝေဒနာတော့ရှိဥစ္စာတွေမပဲနောက်ဖြစ်ဖြစ်ဆိုင်အောင်လုပ်ရလိမ့်မယ်စိတ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်တွေ့ပါညာဖြစ်ဖြစ်တွေမောင်းလာလို့ရှင်ဖြစ်ဖြစ်တွေကဆုံးသွားရင်ဒီတိုင်းသွားလို့ရှင်မရပဲရှိပါမလားဒီဘဝမရနောက်ဘဝရအောင်လုပ်ဖို့ပြန်နောက်ဘဝသေးကြပါလေဒီဘဝလည်းကိုယ်ပါရမီစွမ်းဆိုတော့အလုံးနဲ့တို့ကြီးမှာကိုယ်ပါရမီစွမ်းကပေါ်မှာအလုံးနဲ့မတို့လို့ရှိရင်အဲ့တော့ဒီနေ့ကပြောခဲ့တယ်သာဝကပါရမီညာမှာနှမျိုးရင်းနဲ့ရတယ်လို့ပေတကောပရိသတ်ကဟောတယ်
သစ္စာတရားနာရပြီသစ္စာကိုနှလုံးသွင်းမှန်ရင်ဖြင့်ရတာပဲကွာပေါက်ကဖြစ်တယ်မဟုတ်ဘူးလားသိကြပါလားသိကြပါခိုင်းရင်ဒီရင်တော့ကြစို့